ဟုတ်ပြီဒီမမေရှင်များရဲ့ဒီနေ့ကနေတ္တယပစ္စည်းလေးကိုနည်းနည်းရှိကိုပြန်သွားမယ်နေတ္တယပစ္စည်းကစာမျက်နှာဘယ်လောက်မှရှိလဲဆိုလို့ရှိရင်စာမျက်နှာ39ဟုတ်ပြီ39ရဲ့နေတ္တယပစ္စည်းအခွင့်လေးကိုကျူးကျူးတစ်ခါလောက်ပူဇော်လိုက်ပါဦးကျူးကျူးရဲ့နေတ္တယပစ္စည်းအခွင့်ပကြီးရေးပိတ်ကားသည်ပကြီးစေဤမိယာဖြစ်တဲ့ကဲ့သို့တဲ့နမခန္ဓာ၄ပါးတို့သည်အချင်းချင်းအာလကံအတုတကွာဖြစ်သောရုပ်တို့အာလကံရေကြီးသည်တစ်ပင်တောတောင်စသည်ဤတရားဖြစ်တဲ့ကဲ့သို့နှင့်မဟာဘုတ်၄ပါးတို့သည်အချင်းချင်းအာလကံဥပါဒာယုတ်အာလကံသုံးဝတ္ထုယုတ်၆ပါးတို့သည်ဝိညာဏတက်ခဏပါးတို့အာလကံပိမိယာအဖြစ်ဖြင့်ကျေးဇူးပြုတတ်သောကြောင့်နေတ္တယပစ္စည်းမြည်၏တာတုတာတုတာတုခုနက39လို့ပြောတာမှားပြောတာနော်သူကအဲ့ဒီအဲ39မှာလည်းရှိတယ်နေတ္တယအဖွင့်ကကြတော့သူကဥပမေးရတယ်ပေါ့ဆိုတော့သူ့ရဲ့ဟိုနင်းလေးကိုကောက်ယူတတ်တာပဲဟာလေးပေါ့နော်အဲအခုဒါ31ကဟိုဟာကျူးကျူးပူဇော်လိုက်တာကစာမျက်နှာ31ကပါတော့မရှိနိုင်ရဲ့အဲ့တော့နေတ္တယပစ္စည်းဆိုတာကတော့သူကနော်ဗါတယ်လဲဆိုတဲ့ခါကျတော့နေတ္တယပစ္စည်းကတော့မိယာသဘောနဲ့လည်းကျေးဇူးပြုတယ်တီယာသဘောနဲ့လည်းကျေးဇူးပြုတယ်အဲ့ဒီကဓမ္မမိတ်ဆွေများဟိုမိယာရယ်တီယာရယ်ဆိုတဲ့နှစ်ကြောင်းကိုဟိုပါလေလိုင်းလေးနဲ့တာခိုင်ထားတယ်ပေါ့နော်လိုင်းလေးတာခိုင်ထားတယ်အဲ့ရမိယာသဘောနဲ့ကျေးဇူးပြုတာဟာလည်းနေတ္တယပါနော်တချို့နေရာတော့မှာတော့တီယာဖြစ်နေကျေးဇူးပြုရင်လည်းဒါနေတ္တယသဘောပဲပေါ့အဲ့တော့ဒီနေရာမှာသူတီယာနဲ့မိယာကိုခွဲပြီးတော့ကျေးဇူးပြုထားတာကိုကြည့်လို့ရှိရင်မိယာအဖြစ်ကိုနာမခန္ဓာ၄ပါးတို့ဒီအချင်းချင်းအာလကောင်အတူတကွာဖြစ်သောရုပ်တို့အာလကောင်ငေကြီးဒီတစ်ပင်တော်တော်ဆရီကိုတီယာဖြစ်တဲ့ကဲလို့ဆိုတော့ဒီဥစ္စာကနံပါတ်၁ကနာမခန္ဓာ၄ပါးတို့ဒီအချင်းချင်းဆိုတရားတီယာအဖြစ်နဲ့ကျေးဇူးပြုတာနောက်တစ်ခုကနော်နောက်တစ်ခုကကြတော့sorry အဲ့ဒါမိယာဖြစ်နေကျေးဇူးပြုတာနောက်တစ်ခုကမိကြီးဒီတစ်ပင်တော်တော်ဆသည်တို့ဤတီယာဖြစ်တဲ့ကဲ့သို့ဆိုရဲတီယာဖြစ်ကတော့မဟာဘုတ်၄ပါးတို့အချင်းချင်းเนาะနောက်ပြီးဥပဒံယုတ်ကိုเนาะနောက်ပြီးတော့ချင်းတကားဝိတုယုတ်၆ပါးเนาะဝိတုယုတ်၆ပါးကနန်းဒီဝိညာဏတ္တ9ပါးကိုတီယာမိယာဖြစ်နေကျေးဇူးပြုတယ်ဆိုပြီးတော့ဒါနေတ္တယပစ္စည်းကိုပေါ်တက်တာเนาะနော်ဒီဖြစ်ကျေးဇူးပြုတယ်ဟုတ်တယ်ဒီမိတီယာမိယာဖြစ်နေတီမိယာဖြစ်နေကျေးဇူးပြုတယ်ဒီလိုပြောထားရှိတယ်နော်ညာဆိုတော့တီလဲတီရမိတီဟုတ်တယ်မိလဲမိရတီလဲတီရပေါ့နော်ဒီလိုပြောတာဟုတ်တယ်နော်အဲ့တော့မိယာသဘောနဲ့ကျေးဇူးပြုတတ်တော့တရားဆိုတော့သူဥပမာကိုဗာနဲ့နှစ်မျိုးပြီးထားလဲဆိုလို့ရှိရင်မိယာကိုဗာနဲ့ဥပမာပြီးထားလဲမိယာကိုဗာနဲ့ပြီးလဲတီယာဘာနဲ့ပေးကားလဲဟုတ်တယ်ဗကြီးရေးပိတ်ကားနဲ့ဒီတီယာကြောက်ဘာနဲ့ပေးလဲရေကြီးကိုနဲ့ပေးပါနော်တီယာကိုမြေကြီးနဲ့ပေးတယ်နော်အဲ့တော့သူနော်အဲ့တော့ဥပမာနဲ့ဥပမေးရကိုအချုပ်ပြောလို့ရှိရင်တော့ဒါဗကြီးရေးတဲ့ပိတ်ကားနဲ့မြေကြီးကဥပမာဖြစ်ပြီးတော့နော်စိတ်စေတသိမ့်နဲ့ဝိထုရောက်ဝိထုရုပ်6ပါးတို့ကဥပမေးရဖြစ်တယ်စာမျက်နှာ39ကိုကြည့်ကြည့်လိုက်ပါသမီးက39မှာသူရှိထားတဲ့နေတ္တယအဖွင့်မှာရှိတဲ့စိတ်စိတ်တသိဉာဏ်တရားတို့ဒီအချင်းချင်းအာလကောင်စိတ်တစယုတ်တို့အာလကောင်မဟာဘုတ်ယုတ်၄ပါးတို့ဒီမဟာဘုတ်ချင်းချင်းအာလကောင်ဥပါဒာယုတ်တို့အာလကောင်သက္ကုစသောဝိထုယုတ်၆ပါးတို့ဒီဝိညာဏတ္တ9ပါးတို့အာလကောင်နေတ္တယပစ္စည်းသတိချင်းကျေးဇူးပြုလဲဆိုဒီအရှိမပြထားတာနဲ့တော့တူပါတယ်ဒါကသူကနော်ဟွာဟိုတီယာမီယာကိုသူဆွဲထုတ်ပြီးပြထားတယ်ပေါ့နော်အဲ့တော့နေတ္တယပစ္စည်းကိုကျွန်တော်တို့ကအခုပထမဦးဆုံးနေတ္တယပစ္စည်းကိုနှစ်မျိုးခွဲတယ်နော်နှစ်မျိုးခွဲတဲ့အခါမှာနေတ္တယပစ္စည်းမှာဘာရလဲဆိုရင်ဥရေဇာတနေတ္တယနဲ့နော်ပဟဇာတနေတ္တယဆိုရောနေတ္တယပစ္စည်းနှစ်မျိုးထပ်ခွဲတယ်နော်နေတ္တယပစ္စည်းဘယ်နှစ်မျိုးခွဲလဲနေတ္တယပစ္စည်းကိုဥရေဇာတနေတ္တယနဲ့ပဟဇာတနေတ္တယဆိုပြီးတော့မှနေတ္တယပစ္စည်းနှစ်မျိုးခွဲတယ်ဒါဆိုရင်တဟဇာတနေတ္တယပစ္စည်းကရှေ့မှာသင်ခဲ့တဲ့တဟဇာတပစ္စည်းနဲ့တူပါတယ်เนาะပါဠိတော်လည်းတူကြတယ်เนาะအဲ့ဒါတစ်ခုနောက်အခုပြောခဲ့တဲ့အထဲမှာတဟဇာတပစ္စည်းအညံ့မြတ်ပစ္စည်းနဲ့နေတ္တယပစ္စည်းဆိုပြီးတော့เนาะအရှိမသင်ခဲ့တဲ့အရာလေးတွေကိုလည်းခွဲပြီးဖို့ဆိုလို့ရှိရင်အဲ့ဒီ၃မျိုးပါဠိတော်တွေရှင်ပြီးတော့เนาะနှိုင်းရှင်ပြီးတော့လေ့လာကြည့်ဖို့ကောင်းတယ်เนาะ
တော့ဒီနေရာမှာနေတ္တယပစ္စည်းကြောင်းကိုပြောရမလို့ဆိုလို့ရှိရင်နေတ္တယပစ္စည်းမှာပုရိသသာနေတ္တယနဲ့သဟသာသာနေတ္တယရှိတယ်ပါဠိမှာဆိုလို့ရှိရင်ပါဠိကိုခွဲမယ်ဆိုရင်เนาะဒီပါဠိရဲ့ပထမဘိုက်ပေါ့เนาะပါဠိရဲ့ပထမဘိုက်ဖြစ်တဲ့စတ္တရောခန္ဓာเนาะစတ္တရောခန္ဓာအရူပိနောကနေပြီးတော့ပြင်စမဘိုက်ဖြစ်တဲ့မဟာဘူတာဥပတာရူပနံအထိကအဲ့ဒါသဟသာတာပစ္စည်းနဲ့ပါဠိတော်တူတယ်ပစ္စည်းပစ္စုပန်လည်းတူတယ်အတူတကွဆိုတဲ့သဟသာတတ္တိရခဲ့တယ်လို့အခုဘာတတ္တိပါထပ်ရလဲနေတ္တယတတ္တိပါထပ်ရတယ်เนาะအဲ့တော့တိယမီယံနေတ္တတတ္တိလည်းရတယ်ပေါ့နောက်တစ်ခါပါဠိတော်မှာသက္ခာယတနံဆိုတဲ့เนาะသက္ခာယတနံဆိုတဲ့စတ္တမဘိုက်ကနေပြီးတော့အဆုံးဘိုက်ဖြစ်တဲ့ယံရူပံနေတ္တယမနောဓာတုစဆိုတဲ့အပိုက်အထိကတော့သူကပုရိဇာတနေတ္တယတတ္တိကိုပြတာနော်သဟဇာတာအဲဟိုဟာပေါ့နော်သဟဇာတတ္တိသူကအတူတကွမဖြစ်ဘဲနဲ့ပစ္စည်းတရားကအရင်ဖြစ်နေပြီးမှသူကသဟဇာတတ္တိမရဘူးနော်သူကအတူတကွမဖြစ်ဘဲနဲ့ပစ္စည်းတရားကအရှိမအရင်ဖြစ်နေပြီးမှပစ္စယုတ်ပံတရားနောက်ကလိုက်ဖြစ်ပြီးတော့မိယာဖြစ်နေဂျေဇုပြုတာဖြစ်လို့ရှေ့ကြပြီးတော့လည်းဖြစ်တယ်မိယာဖြစ်နေလည်းဂျေဇုပြုတာဖြစ်တယ်ဒါကြောင့်မလို့ပုရိဇာတနေတ္တယတ္တိလို့ဒီလိုခေါ်ရတာဖြစ်ပါတယ်မမေဆွေများရဲ့เนาะတယောက်ယောက်မိုက်ပွင့်နေတယ်လို့ဖြစ်နေเนาะနည်းရှက်ရှက်ဖြစ်နေလို့မိုက်လေးစစ်ပြီးပိတ်လိုက်ပါအောင်ရှင်เนาะဒီနေရာမှာခုနကဝိထုပုရိဇာတဝိထုနဲ့เนาะဝိထုပုရိဇာတဟိုအချက်ပုံမှာကြည့်လိုက်ပါအချက်ပုံမှာကြည့်လိုက်ပါနော်အချက်ပုံမှာကြည့်လိုက်တော့သူကသဟဇာတနေတ္တယနဲ့ပုရိဇာတနေတ္တယမှာသဟဇာတနေတ္တယကတော့တဲ့သူကသဟဇာတပစ္စည်းနဲ့တူတယ်လို့သူပြောထားပြီးပြီနော်သဟဇာတနေတ္တယနဲ့တူတယ်ဒါပေမဲ့ပုရိဇာတနေတ္တယကိုနောက်ထပ်ဘယ်နှမျိုးထပ်ခွဲလိုက်လဲနောက်ကဘယ်နှမျိုးတောက်ထပ်ခွဲလိုက်လဲသူနှမျိုးပါဆရာမနှမျိုးเนาะပုရိဇာတနေတ္တယကိုနောက်ထပ်ကြတော့ဘာလို့ခွဲလိုက်ဆိုဝိထုပုရိဇာတနေတ္တယရဲ့ဝဋ္ထာရမဏပုရိဇာတနေတ္တယဆိုပြီးတော့နှစ်ခုထပ်ခွဲတယ်เนาะအဲ့ရဲ့အရာကောက်တွေကိုเนาะပြီးကြတဲ့တစ်ဘက်ကပြောတယ်အဲ့ဒီဥစ္စာကိုအဲ့လိုကောက်လိုက်တယ်ပေါ့เนาะအဲ့တော့ဝဋ္ထာရမဏပုရိဇာတဟိုကတော့ထားလိုက်တော့เนาะသူကဘာလဲနေတ္တယသဟဇာတနေတ္တယဘာနဲ့တူလို့ပြောပြပြီးလဲဆိုတော့သဟဇာတာပစ္စည်းနဲ့တူတယ်လို့ပြောတယ်เนาะအဲ့တော့ဒီနေရာမှာအဲ့တော့သဟဇာတနေတ္တယဆိုတော့เนาะအဲ့ဒီဟာကဒီသဟဇာတပစ္စည်းနဲ့တူတဲ့အတွက်သူ့ကိုခဏထားလိုက်တဲ့အခါမှာဘာကိုပြန်ခွဲရမလဲဆိုတော့ပုရိဇာတနေတ္တယမှာရှိတဲ့ဝိထုပုရိဇာတနဲ့ဝိထုပုရိဇာတနေတ္တယနဲ့ဝဋ္ထာရမဏပုရိဇာတနေတ္တယဆိုရဲနှစ်ခုရှိတယ်เนาะအဲ့တော့เนาะဝဋ္ထာရမဏပုရိဇာတဆိုတာကဘာလဲဆိုတဲ့အခါကျတော့ဝိထုဆိုတာကတော့သက္ခုဝိထုသောတာဝိထုဃာနဝိထုဇိဝါဝိထုကာယဝိထုဟာရယဝိထုပေါ့ဒီဝိထုရုပ်6ပါးကိုသူကဝဋ္ထာရမဏပုရိဇာတဆိုပြီးတော့သူသုံးမယ်နောက်ဘာလဲဝိထုပုရိဇာတနေတ္တယလို့ဒီသုံးမယ်ပေါ့နော်ဒါဝိထုပုရိဇာတနော်ဝိထုပုရိဇာတဒါဝိထာရမဏကြတော့ဘာလဲဆိုတော့ဝိထုနဲ့အာရမဏနှစ်ပုတ်ခွဲလိုက်နော်ဝိထုနဲ့အာရမဏဝိထုကတော့သူကအာယုံပေါ့နော်ရူပယုံတတ္တဝန်ကဏ္ဍအောင်ဒီနှစ်ပုတ်ခွဲလိုက်တော့အာရမအဲ့ဝိထုရဲ့အာရမဏရဲ့နှစ်ခုပေါင်းလိုက်တဲ့အခါကျဝိထာရမဏဆိုတာဖြစ်တယ်အဲ့ဝဋ္ထာရမဏဆိုတာဘာလို့ပြောရလဲဆိုတော့ရူပါယုံတို့တတ္တာယုံတို့ခန္ဓာယုံတို့ရတ္တာယုံတို့ဖွတ္တဗာယုံဆိုရဲအာယုံရုပ်တွေကိုပြောတာเนาะအဲ့လိုပါဠိတော်မှာပါတဲ့ပုရိသတ္တနေတ္တယပစ္စည်းတွေဖြစ်တဲ့เนาะစတ္ထမဘိုက်ကသက္ခာယတနံသက္ခုဝိညာဏဓာတုယာကနေပြီးတော့အဆုံးဘိုက်ထိလို့ပြောခဲ့တယ်အဲ့ဒီထဲကဥမာတစ်ခုကိုရှင်းကြည့်အောင်ဒါဆိုလို့ရှင်ဘေဟာဝဋ္ထုပုရိသတ္တဘေဟာကဝဋ္ထာရမဏပုရိသတ္တလဲဆိုတာကိုသိသွားမယ်နော်ဒီပါမယ်အဲ့တော့ဥပမာသောတာယတနံသောတာဝိညာဏဓာတုယာတံတမယုတ်တကံသာတမနံနေတ္တယပစ္စယေနာ
ပစ္စည်းရောဆိုတော့မြန်မာလိုပြန်လိုက်လို့ရှိရင်เนาะသောတာပတာရယုတ်เนาะသောတာကိုယူလိုက်တဲ့စကုကိုမယူထားဘူးသောတာပတာရယုတ်နာအကြည်ယုတ်ဒီသောတာဝိညာဏဓာတ်ဖြစ်တော့ကြာတိစိတ်တို့အား၎င်းထိုကြာတိစိတ်နဲ့ရှင်ကုန်သောစေတသိက်တရားတို့အား၎င်းမိယာတရားနိတယတတိပြေယေຊုပြုသည်เนาะဖြစ်ယူဖြစ်ဤเนาะဒါလေးကတော့ရှင်းတယ်အဲ့တော့သောတာဒွာရိကဝီထိစဉ်လေးကိုလိုက်ချရေးကြည့်မယ်เนาะသောတာဒွာရိကဝီထိစဉ်လေးကိုချရေးရင်ဘယ်လိုဖြစ်မလဲစပယ်ဘယ်လိုဖြစ်မလဲသောတာဒွာရိကဝီထိစဉ်လေးကိုရေးမယ်ဆိုရင်ဘယ်လိုဖြစ်မလဲစပယ်ကခမဘောတောတာဝိညာဉ်ရေအတဝိကြည့်စဉ်တစ်ခုလုံးကိုပြောမယ်အတီတဘဝင်ဘဝင်ကဆလနာဘဝင်ကဆလနာဘူပစ္စေတာပင်းစာတာဝေဇံတောတာဝိညာဉ်တံပရိဆိုင်တံတီရနာနာဝုထောနောခနဲ့ကြည့်တဒါယုံတဒါယုံနဲ့ကြည့်ဟုတ်လားနော်အဲ့လိုမျိုးဖြစ်မယ်ဟုတ်လားတောတာဒွာရဝိကြည့်အဒီအတိုင်းတယ်ဒီနေရာမှာသောတာဝိညာဉ်စိတ်ဖြစ်ဖို့ဆိုရင်သောတာပတာရာယုတ်ကအရင်ဖြစ်နေပြီးတော့ရှေ့မှာဖြစ်လို့သူကဥရိဇာတာပစ္စည်းเนาะဒါတခုဒီသောတာပတာရာယုတ်ကိုပဲထောက်ကြည့်လိုက်เนาะသောတာပတာရာကိုပဲထောက်ကြည့်လိုက်เนาะသောတာပတာရာကိုထောက်ကြည့်လိုက်လို့ရှိရင်เนาะသောတာဝိညာဉ်စိတ်ဟာသောတာပတာရာကိုမှီပြီးဖြစ်ရလို့နိတိယပစ္စည်းလည်းဖြစ်တယ်တခါအဲ့သောတာဝိညာဉ်စိတ်ကိုထောက်လိုက်ရင်သောတာဝိညာဉ်စိတ်ဟာစေတသိက်တွေနဲ့အတူတကွဖြစ်ရလို့သဟဇာတပစ္စည်းလည်းဖြစ်ရပြန်။နောက်တစ်ခါเนาะဝိချာရမဏဖြစ်တဲ့သောတာပတာရအကြည်ယုတ်နဲ့เนาะတွေ့ရမယ်။ဘာလဲဆိုရင်သောတာပတာရယုတ်အကြည်ယုတ်နဲ့တွေ့မှာဘာအာယုံတွေ့မလဲ။တတ္တာယုံတွေ့မှာပေါ့เนาะအဲ့တော့အဲ့ဒီတတ္တာယုံကိုထောက်ကြည့်လိုက်လို့ရှင်เนาะသောတာဝိညာဉ်စိတ်ကเนาะသောတာဝိညာဉ်เนาะဘာကြောင့်ဖြစ်လဲဆိုလို့ရှိရင်တတ္တာယုံဆိုတော့เนาะအတန်အာယုံကြောင့်ဖြစ်ရလို့အာရမဏပစ္စည်းလည်းရတယ်ဒါကြောင့်သကုသောတာစတဲ့ဝိညာဉ်စိတ်တွေကိုထောက်လိုက်လို့ရှိရင်ကျေစုပစ္စည်းတွေပစ္စည်းတွေကအများကြီးရှိတယ်ဒါဆိုလို့ရှိရင်ဒီဝိထုပုရိဇာတာနဲ့ဝိထာရမဏပုရိဇာတာကိုဆက်ကြည့်အောင်အဲ့ဒီဝိထုเนาะဝိထုပုရိဇာတာနဲ့ဝိထာရမဏကဒီဝီကြည့်စင်မှာဆိုလို့ရှိရင်သောတာဝိညာဉ်စိတ်ကသောတာပတာရကိုမှီဖြစ်ရလို့သောတာပတာရကနေတ္တယပစ္စည်းเนาะဘာနေတ္တယလဲဆိုရင်သောတာပတာရဆိုတဲ့ပစ္စည်းတရားကရှေ့ကနေပြီးကြိုပြီးဖြစ်နေနေတဲ့အတွက်ကြောင့်မလို့ပုရိဇာတာနေတ္တယပစ္စည်းဒါကိုပြောတာเนาะပုရိဇာတာနေတ္တယပစ္စည်းဘယ်လိုဖြစ်တယ်လဲအဲ့တော့နောက်တစ်ခုသောတာဝိထုယုတ်ကိုမှီပြီးဖြစ်လို့ဝိထုပုရိဇာတာနေတ္တယနော်ဝိထုယုတ်ကိုမိပြီးဖြစ်တော့ဝိထုပုရိဇာတာအာယုံယုတ်ကိုမိပြီးဖြစ်တော့ဝိထာရမဏပုရိဇာတာဒီလိုဖြစ်တော့နောက်တစ်ခုကအဲ့ဝိထာရမဏပေါ့ဝိထာရမဏပုရိဇာတာနေတ္တယပစ္စည်းနော်အမှန်ကတော့သူအာရမဏပုရိဇာတာနေတ္တယလို့လဲခေါ်တယ်အတူတူပဲနော်သူကြတော့နော်တတ္တာယုံကသောတာဝိညာဉ်ကိုကျေးဇူးပြုတဲ့အခါမှာအာယုံကရှေ့ရဖြစ်နေနေလို့နော်အာရမဏပုရိဇာတာသို့မဟုတ်ဝိထာရမဏပုရိဇာတာလို့ဒီလိုပြောတာเนาะအဲ့တော့သောတာပတာရဆိုတာကမိမိရဲ့အစ္ဆတတံမှာရှိတဲ့ယုတ်เนาะတတ္တာယုံဆိုတဲ့အာယုံယုတ်ကတော့မိမိရဲ့ဗဟိတမှာရှိတဲ့ယုတ်ဒီလိုခွဲပြီးမှတ်ရမယ်ဇန်နစကုကာနာဇိဝကာယအတူတူပဲပေါ့နားလည်မလားနားလည်မလားရရဲ့လားသာမျက်နှာဘလောက်လဲရှင်အခုရှင်နဲ့စာရွက်ကစာမျက်နှာဘယ်လောက်လဲအခုကလေစာမျက်နှာကအဲ့စာတွေကတဲ့ဒီဟိုစာထဲမှာပေါ်ပြထားတဲ့ပုံလေးထဲမှာမရှိဘူးเนาะဒါကိုထောက်ပြီးတော့မှအကျင်ရှင်းပြနေတာပါရှင်เนาะအခုဒီတီကာကျောဆောင်းအုပ်ထဲမှာရှိနေတဲ့เนาะဒီနေတ္တယပစ္စည်းအဖွင့်ဆိုတာခုနကတော့ကျူကျူဖတ်သွားတယ်လေအဲ့ဒီဟာကိုထောက်ပြီးတော့မှဥပမာနဲ့တကွာပြန်ရှင်းပြနေတာဟုတ်ကဲ့ပါโอเคကျေးဇူးတင်ပါတယ်เนาะနောက်တစ်ခုနောက်ဆုံးပိုက်ပေါ့เนาะနောက်ဆုံးပိုက်ဖြစ်တဲ့နောက်ဆုံးပိုက်ဖြစ်တဲ့ယံရူပံနေတာယမနောဓာတုစမနောဝိညာဏဓာတုစဝိတံတိเนาะအဲ့ဒီအပိုက်အဲ့ဒီပါဠိပိုက်ကလေးကတော့သူကစိတ်ဝင်စားဖို့ကောင်းတယ်ပါဠိမြန်မာပြန်ကိုကြည့်လို့ရှိရင်เนาะပါဠိမြန်မာပြန်လေးမှာဒါပေါ်ပြထားလိုက်ဆိုလို့ရှိရင်เนาะเนาะ
ရံရူပံနေတာယအကျဉ်နော်အကျဉ်ဟရိယဝိတ္ထုယုတ်ကိုအမိပြု၍တကယ်တော့ तू ကရံရူပံလို့ပဲပြောတယ်ဒါပေမဲ့ဒီဆ ्याम ကြီးရဲ့ဒီစာအုပ်ရဲ့အဖွင့်လေးမှာတော့ तू ကဟရိယဝိတ္ထုယုတ်လို့တခါတယ်ညွှန်းထားတယ်နော်အဲ့တော့ဒီအကျဉ်ဟရိယဝိတ္ထုယုတ်ကိုအမိပြု၍မနောတာပုစာအာယုံကိုနော်အာယုံကိုသူကတိယုံမျှသာတိတတ်သောမနောဓာတ်ဒီ၎င်းမနောဓာတုစဆိုတော့မနောဓာတ်ဒီ၎င်းမနောဝိညာဏဓာတုစဆိုတော့မနောဝိညာဏဓာတ်ဒီ၎င်းဝတ္တန်တိဖြစ်ကုန်ဤเนาะအဲ့တော့တံရူပံထိုဟရိယဝတ္တယုတ်ဒီမနောဓာတုရာစမနောဓာတ်အာ၎င်းမနောဝိညာဏဓာတုရာစမနောဝိညာဏဓာတ်အာ၎င်းတံသမယုတ်တကာနိစထိုမနောဓာတ်မနောဝိညာဏဓာတ်တို့နှင့်ရှင်ကုန်သောဓမ္မာနင်္စစိတ်စီတသိတရားတို့အား၎င်းနေတ္တယပစ္စည်းနေတ္တယပစ္စယေနာတိယာမိယာနေတ္တယပစ္စယသတ္တိဖြင့်ပစ္စယောဥပါကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏လို့နော်ဒီလိုလေးဘာသာပြန်ထားတာလေးရှိရဲပေါ့နော်အဲ့တော့ဒီနေရာမှာယံရူပံအကျဉ်ယုတ်လို့နော်ဒီလိုပဲသူကယူယူပဲပြောတယ်အဲ့တော့မနောတ္တနဲ့မနောဝိညာဏတ္တတို့ဟာထိုအကျဉ်ယုတ်ကိုနေတ္တယတ္တိနဲ့မိပြီးမှဖြစ်ရတယ်လို့ဆိုတယ်အဲ့တော့ပင်စဓာရိကဝိချိစဉ်ကိုခြားကြည့်လို့ရှိရင်နော်သက္ခုဝိညာဉ်တွေကသက္ခုဝတ္ထုနော်သောတဝိညာဉ်တွေကသောတဝတ္ထုစသဖြင့်သူတို့အတီးတီးပင်ဒီနော်ပင်စပင်စာယုံကိုဒီနော်ဒီဟိုဆိုဟွာပေါ့ဟိုအတီးတီးသူတို့ရဲ့နော်သက္ခုဝိညာဉ်တွေကသက္ခုဝတ္ထုသောတဝိညာဉ်တွေကသောတာဝိတ္ထုစသဖြင့်အဲ့တော့ဝိတ္ထုအတီးတီးမှီကြရမယ်ကိုစီရှိပြီးသားဖြစ်တယ်เนาะအဲ့တော့ဒီဒွေပင်စဝိညာဉ်၁၀ပါးကိုပင်စဝိညာဉ်ဝိညာဏဓာတ်လို့ပဲခေါ်တာမဟုတ်ဘူးလားဟင်ဒွေပင်စဝိညာဉ်ကိုပင်စဝိညာဏဓာတ်လို့ရှိရတယ်တကယ်ပင်စဝိညာဏဓာတ်ထဲမှာပါတာတကယ်တမ်းကျတော့စိတ်ဘယ်နှပါးပါနေလဲအထဲထဲမှာစိတ်ဘယ်နှပါးပါနေလဲဒါဒွေပင်စဝိညာဉ်ဆိုတော့၁၀ပါး၁၀ပါးကိုနော်ဆေဘာဒွေပင်စဝိညာဉ်ဆိုတော့ဆေဘာเนาะဆေဘာကိုပင်စဝိညာဏဓာတ်လို့ခေါ်လိုက်တယ်เนาะเนาะပင်စဝိညာဏဓာတ်လို့ခေါ်တယ်အဲ့တော့မိယာဝိတ္ထုယုတ်အတီးတီးလဲသူတို့ကရှိကြတယ်เนาะနောက်တစ်ခါပင်စဒွါရဝဇန်းနဲ့တံပရိဆိုင်ဒွေပေါင်း၃ပါးကိုじゃဘာလို့ခေါ်လိုက်လဲဘာလို့ခေါ်လိုက်လဲသူနောဓာတ်မနောဓာတ်เนาะမနောဓာတ်အဲ့ဒီမနောဓာတ်ကအာယုံကိုတိတာညလေးပဲเนาะသူကတော့ဒေ30လိုမျိုးเนาะသူကမိယာဝိတ္ထုယုတ်ကအဲ့လိုမျိုးမိယာဝိတ္ထုယုတ်ကသူ့ရဲ့တီးတန်အဲ့လိုမျိုးဟိုတပားကိုတစ်ခုနှုံးနဲ့သွားမိပြီးတော့အဲ့ဒီ3ဝါ3ခုသွားမိတာမဟုတ်ဘူးเนาะအဲ့တော့အဲ့ဒီမနောဓာတ်တစ်ခုရဲ့နောက်တစ်ခါမနောဝိညာဏဓာတ်ပေါ့เนาะเนาะမနောဝိညာဏဓာတ်မနောဝိညာဏဓာတ်ကခုနတုန်းကမနောဝိညာဏဓာတ်ကအားလုံးဘာလောက်ရှိလဲဆိုရင်เนาะခုနကဒေ30ရဲ့မနောဓာတ်3ပါးရဲ့အဲ့73ပါးကိုနှုတ်လိုက်เนาะဘယ်ထက်နှုတ်လဲဆိုရင်စိတ်89ပါးတွေကနှုတ်လိုက်ရင်ကျန်တော့ဘယ်လောက်ကျန်မလဲဆို86ပါးကျန်တယ်เนาะဟုတ်လား86ပါးကျန်တယ်ပါတယ်ဆရာမ86ပါးကမနောဝိညာဏဓာတ်เนาะဒါကိုခဏပြောနေတာနောက်ပိုင်းမှာလည်းအဲ့ဒီမနောဓာတ်မနောဝိညာဏဓာတ်မနောဓာတ်မနောဝိညာဏဓာတ်ဒီဟာတွေခဏပြင်ဆဝိညာဏဓာတ်ဓာတ်တွေအကုန်လုံးထောက်လျှောက်အဲ့ထဲမှာပါနေအောင်ပါနော်အကြောင်းဒီနေရာမှာခဏနားရေဝသွားအောင်ခဏရှင်းရှင်းပြနေနော်အဲ့တော့အာယုံကိုပိုင်းခြားပြီးတော့အထူးတည်တတ်တဲ့စိတ်မျိုးကိုဒီမနောဓာတ်နဲ့နော်အထူးတည်တတ်တဲ့စိတ်ကကြတော့မနောဝိညာဏဓာတ်နော်အဲ့တော့ပေါင်းလိုက်လို့ရှိရင်အဲ့ဒီမနောဝိညာဏဓာတ်နဲ့မနောဓာတ်နဲ့ပေါင်းလိုက်တဲ့ပေါင်း89ပါဟုတ်လားဟုတ်86ပါမနောဝိညာဏဓာတ်နော်မနောဓာတ်က3ပါးနဲ့ပေါင်းလိုက်ရင်အဲ့ဒီ89ပါးတို့ဟာပင်စဝိညာဏတို့ဒီသူတို့မှီတဲ့ဟာတွားမှီလို့မရဘဒုစီမှာပဲတွားမှီလို့ရလဲဆိုတော့ဟာရယဝတ္ထုမှာပဲမှီလို့ရတယ်နော်ဟာရယဝတ္ထုမှာပဲမှီလို့ရတယ်နော်အဲ့တော့အဲ့ဒီဟာရယဝတ္ထုရုပ်ကိုသူတို့မှီပြီးဖြစ်ရလို့ယံနော်ယံရူပံအကျဉ်ယုတ်လို့ခေါ်တဲ့နော်ဟာရယဝတ္ထုရုပ်ကိုသာမှီစရာရှိပါတယ်မှီပြီးဖြစ်ရပါတယ်ဒါကြောင့်ယံရူပံအကျဉ်ယုတ်ဆိုတဲ့ယံရူပံဆိုတာဟာဟာရယဝတ္ထုယုတ်ကိုဆိုလိုတာပါအဲ့ဒီဟာရယဝတ္ထုယုတ်ရဲ့เนาะအမိခံဖြစ်တဲ့အဲ့ဒီစိတ်တွေရဲ့အမိခံယုတ်ဖြစ်ပါတယ်เนาะအဲ့တော့ဒီလိုမျိုးပြောချင်တာเนาะဟာရယဝတ္ထုယုတ်မှာပါသွားပြီးတော့မိရလဲဆိုရင်အဲ့ဒီ89ပါးသောမနောဓာတ်နဲ့မနောဝိညာဏဓာတ်တို့
เนาะคุณน่ะเราก็ပြောတယ်ปินสวิญญาณตกสักขุวิตุสะတော့วิตุอตีကိုหมียาชีวิဖြစ်တဲ့အတွက်ကြောင့်မလို့จันทร์เนี่ยยุคเนาะဒီဟိုจันทร์น่ะหาริยวัตถุยุคတပါးပဲจันทร์တော့လေวัตถุยุคကဘယ်နှပါးရှိရလဲวัตถุยุคကဘယ်နှပါးရှိလဲ6ပါးပါပါစံဟုတ်တယ်6ပါးရှိတယ်5ပါးမှာခုနကတော့ဟာဒွေပင်စဝိညာဉ်လို့ခေါ်တဲ့နော်ဒွေ30ကအတိအကျကွာမိပြီးသားပြီဆိုတော့ဂျန်နဲ့ဟာရီယဝိတုယုတ်ကိုမှီစရာအလုံးစိတ်က89ပါးတောင်ဂျန်တယ်သူတို့ဓာတ်ခွဲထည့်လိုက်လို့ရှိရင်မနောဓာတ်နဲ့မနောဝိညာဏဓာတ်ဆိုပြီးတော့ဓာတ်နှစ်ခုထွက်လာတယ်ပေါ့နော်အဲ့တော့အဲ့ဒီ89ပါးသောမနောဓာတ်နဲ့မနောဝိညာဏဓာတ်တို့ဟာဘယ်မှာပဲကွာပြီးမိတိဖြစ်ရလဲဆိုရင်ဟာရယဝတ္ထုယုံမှာပဲမိပြီးတော့ဖြစ်ရတယ်เนาะဒါကြောင့်မလို့နောက်ပြီးတော့เนาะဒီအရာကောက်မှာလဲဝတ္ထုပုရိသတာနေတရားကပစ္စည်းမှာเนาะပဝတိအခါမှာဝတ္ထုယုံ6ပါးပစ္စည်းယုံဗံပစ္စောကာရဘုံမှာဖြစ်တဲ့အခါမှာเนาะဒီဟိုအရာကောက်ထားတာကိုကြည့်လိုက်เนาะအရာကောက်ထားတာကိုကြည့်လိုက်เนาะအရူပဝိဘက်4ပါးကျင်တော့စိတ်89ပါလို့ပြောတယ်ကျင်လဲကျင်သေးတယ်စိတ်က89ပါလဲကျန်သေးတယ်နောက်စိတ်တသိပ်52ပါเนาะပင်စောကာရဘုံလို့ဆိုတော့အဲ့ဒီဘုံမှာအမြဲမဖြစ်တဲ့အရူပဝိဘက်၄ဝိဘက်စိတ်၄ပါးကိုเนาะအဲ့ဒီဘုံမှာ तू ကဘယ်လိုလဲဆိုလို့ရှိရင်ပြောရလို့ရှိရင် तू ကပင်စောကာရဘုံမှာအရူပဝိဘက်စိတ်၄ပါးဖြစ်ပြီးတော့မှเนาะစတူဝါကာရဘုံမှာကြတော့အမဲမဖြစ်ဘူးเนาะရံခါပဲဖြစ်တာကဟုတ်လားမီစတူတေမမီလေးစာတွေးမီမမီဆိုတာမှတ်မိသေးလားဟမ်မှတ်မိသေးလားမီစတူတေမမီเนาะမီစတူတေမမီလေးဆိုတာလေမမီလေးဆိုတာကအဲ့ဒီဟာဒီအရူပဝိဘက်เนาะအရူပဝိဘက်စိတ်၄ပါးဟာเนาะစတူဝါကာရာဘုံမှာ तू อ่ะမမီဘူးเนาะမမီဘူးလေเนาะเนาะအဲ့တော့ဒီစတူပင်စောကာရာဘုံမှာဆိုလို့ရှင်เนาะ तू อ่ะရန်ခါမီတယ်ဟုတ်လားရန်ခါမီဒါကြောင့်မလို့စတူဝါကာရာဘုံကိုကောက်တာဖြစ်တဲ့အတွက်ကြောင့်မလို့ခုနပင်စောကာရာမှာเนาะဒီပင် sorry အခုကောက်တာပင်စောကာရာကိုကောက်တာเนาะပင်စောကာရာကိုကောက်တာဖြစ်တဲ့ကြောင့်မလို့ပင်စောကာရာမှာဒီအရူပဝိဘက်စိတ်ကယံခါဖြစ်တယ်မဟုတ်ဘူးလားယံခါဖြစ်တဲ့အတွက် तू ကျင်လို့မရဘူးစတုဝောကာရမှာသာကျင်ရတာเนาะအဲ့တော့ပင်စောကာရဘုံလို့ဆိုတဲ့အတွက်ကြောင့်မလို့ယံခါဖြစ်တဲ့စိတ်ကိုထည့်တဲ့အတွက်စိတ်89ပါလို့ဖြစ်ရတာဖြစ်တယ်เนาะတခါဝဋ္ဌာရမနာပုရိဇာတာမေတ္တရာတတ္တိယကြတော့ तू ကပစ္စည်းမှာเนาะဒီပစ္စည်းမှာ तू ကမရဏတန္တအခါသူဒီစိတ်ကနေပြန်ရည်လို့ရှိရင်18ချက်မြောက်တော့စိတ်နဲ့အတူဥပတ်တော့ဟရိယဝတ္ထုတို့သူအဲ့မှာရေးထားတယ်ဟုတ်လားယအဲ့လိုရေးထားတယ်မလားဟုတ်ပါတယ်ဆရာမဟုတ်နော်အဲ့လိုရေးထားတယ်ဒါတဲ့လေသူကဟရိယဝတ္ထုယုတ်ကတဲ့နော် sorry မရဏတဏ္ဍအခါမှာတဲ့သူတီစိတ်မှာပြန်ရည်ရည်တော့18ချက်မြောက်တော့စိတ်နဲ့အတူဥပတ်တော့ဟရိယဝတ္ထုလို့ပြောတယ်နော်အဲ့တော့နော်ရုပ်ပေါင်းရုပ်ပိုင်းမှာဓမ္မမိတ်ဆွေများပြန်မှတ်မိဆိုမယ်ဆိုလို့ရှိရင်ရုပ်ပိုင်းမှာဖွင့်ဆိုထားတဲ့အတိုင်းဆိုလို့ရှိရင်ရုပ်တွေကသုတိစိတ်ကိုထောက်လို့ရှိရင်သုတိစိတ်ကနေနောက်ပြန်ကြီးတွက်လိုက်လို့ရှိရင်18ချက်မြောက်တဲ့စိတ်ရဲ့ဥပက္ခဏမှာနောက်ဆုံးဝတ္ထုယုတ်ဖြစ်တယ်နော်အဲ့ဆိုရင်ဓမ္မမိတ်ဆွေများမျက်လုံးလေးကိုမြင်အောင်လို့ကျွန်မဟိုအလေးလုပ်ပြအောင်မယ်နော်ကျေပေးအောင်နော်နေရလားဓမ္မမေရှင်များနေရပါတယ်ဆရာမနော်အဲ့တော့သူကဒီရုပ်ပိုင်းမှာရုပ်တွေကနော်သုတိစိတ်ကိုထောက်လိုက်လို့ရှင်နဲ့နော်สุติสิกကိုထောက်လိုက်တယ်ဆိုလို့ရှိရင်เนี่ยตัวอ่ะบาผิดเลยဆိုလို့ရှိရင်เนาะสุติสิกก็နေပြီးတော့နောက်ပြန်ยีมั้ยဒါยกตัดป่ะเนาะยกตัดก็บลาวရှိเลยဆိုရင်สိတ်18ချက်ရှိอ่ะมะล่ะหึ18ချက်เออဆိုရင်โหตัวอ่ะบลูเลยဆိုလို့ရှိရင်ဒီมาဒီอ่ะလေးကိုပဲနမူနာရှိလို့ဒါလေးကိုပဲကြည်เนาะဒါအဲ့တော့ဒီ18ချက်ကိုตွားတော့มั้ยဆိုလို့ရှိရင်
နော်ဒီတီနာဒကနေစပြီးတော့ဒီလိုဥမာတီမာဥပ္ပတိပဲရှိရဲဆိုပါတော့နော်တီမာဥပ္ပတိပဲရှိတယ်ဆိုလို့ရှိရင်နော်ယုတ်ကတီရဲ့ဥပ္ပမှာယုတ်ကဥပ္ပလိုက်တယ်ပေါ့နော်ဥပ္ပလိုက်တယ်ဆိုရင်တီရဲ့ထီကနေစပြီးတော့ तू ကတီနေလိုက်တာဟာဘယ်ထိသွားလဲဆိုရင်နော်တရားယုံနှစ်ချိန်မှာကြတယ်တရားယုံရဲ့ထီအထိသွားခြင်းတရားယုံရဲ့ဘင်ကြတော့မှ तू ကချုပ်တယ်ပေါ့နော်ဆိုရင်ခက်ဟိုပေါ့ဟိုခဏကြီးအဖြစ်က18ချက်နော်ခဏငယ်အဖြစ်ကတော့ तू 51ချက်ဒါဆိုရင် तू တီနေတဲ့ထီရဲ့ခဏကြီး49ချက်ရှိတယ်ဒီဘက်ကဥပတ်ကတစ်ချက်ပဲဒီဘက်ကနော်ဘင်ကတစ်ချက်ကိုနှုတ်လိုက်လို့ရှိရင်50တစ်ချက်ကနှစ်ချက်ကိုနှုတ်လိုက်49ချက်ကသူရုပ်တည်နေတဲ့ကာလဖြစ်တယ်နော်ဒီရုပ်တည်နေတဲ့ကာလဖြစ်တယ်ဒါဆိုလို့ရှိရင်အခု तू ကနောက်ပြန်ရည်လိုက်ရင်တဲ့ဘယ်နှစ်ချက်ရည်ခိုင်းတာလဲ तू နောက်ပြန်18ချက်ဟုတ်တယ် तू အဲ့18ချက်ကိုမြောက်သွားတဲ့ကြာလို့ရှိရင်ဒီနေရာမှာ तू ကနောက်ဆုံးနော်နောက်ဆုံးဖြစ်တဲ့ तू ကနောက်ဆုံးစာလက်ဝိတုယုတ်ဝိတုဒီယုတ်ကနောက်ဆုံးဖြစ်တာယုတ်ကဥပ္ပမဲဒီနေရာမှာပြီးလိုက်လို့ရှိရင် तू ဘယ်မှာသွားချုပ်မှာလဲ18ချက်မြောက်ရဲ့နော်ခီဘင်းမှာသွားချုပ်မှာဖြစ်လို့ तू နောက်ပြန်ရည်ခိုင်းတာနော်အဲ့လိုနောက်ပြန်ရည်ပြီးတော့အဲ့တော့နော် तू အဲ့ရဲ့ဥပခဏမှာနောက်ဆုံးယုတ်ကဖြစ်တယ်ဒီဥပမှာနောက်ဆုံးဖြစ်ပြီးပြီအဲ့မှာပြီးပြီးပြီဆို तू သွားပြီအဲ့49ချက်ကိုပြီးလို့ကုန်သွားပြီခီကုန်သွားပြီဆိုရင်ဘင်းမှာတမှာသွားချုပ်လိုက်ပြီနော်အဲ့တော့ဆိုပါတော့ဟာရိယဝတ္ထုယုတ်ပေါ့ဒီစုတိစိတ်က18ချက်မြောက်နောက်ဆုံးမှာဖြစ်တဲ့ဟာရိယဝတ္ထုယုတ်ကိုအမိပြုတ်ပြီးရောက်ဖြစ်တာဒီဟာရိယဝတ္ထုอ่ะเนาะဟာရိယဝတ္ထုယုတ်ကဒီနေရာမှာဖြစ်တယ်ဆိုရင်အဲ့ဒီသူရဲ့စုတိစိတ်ကသူ့ဒီနေရာမှာလာပြီးတော့နောက်ဆုံးဖြစ်တဲ့စုတိစိတ်ကဖြစ်ပြီးရင်เนาะအဲ့ဒီရဲ့ဟာရိယဝတ္ထုမှာလာပြီးတော့မှီလိုက်တယ်เนาะဒီမှီပြီးတော့ရှင်သူစုတိစိတ်ကဒီနေရာမှာဖြစ်ဟာရိယအဲ့ဟာရိယဝတ္ထုတွေကဒီမှာနောက်ဆုံးလာဖြစ်ပြီးရင်တလျှောက်49ချက်သွားပြီးလိုက်လို့ရှင်เนาะဘင်းဖြစ်တဲ့51ချက်မြောက်ကြရင်အဲ့ဒီဟာရီယဝတ္ထုယုတ်ကနောက်ဆုံးเนาะကုန်နေပေါ့ချုပ်သွားတယ်ပေါ့เนาะအဲ့တော့ဒီနေရာမှာအဲ့ဒီဟာရီယဝတ္ထုယုတ်ကိုတော့ तू ကပစ္စည်းယူပြီးတော့မှာစုတိစိတ်ကိုတော့ तू ကเนาะဟိုဟာပေါ့ပစ္စည်းယုတ်ပံနေနေယူအဲ့တော့ပစ္စည်းယုတ်ပံအပိုင်းကိုကြည့်လို့ရှိရင်เนาะမရဏတဏ္ဍအခါမှာမနောဒွာရဝိဇန်းရဲ့เนาะ तू ကယူထားတာကြည့်လိုက်လေမနောမရဏတဏ္ဍဇောအခါမှာတဲ့เนาะမနောဒွာရဝဇံတိရေကာမဇော29ပါးရေတဒါယုံ7ပါးရေအဘိညာဉ်တွေးရေဘောင်းစိတ်43ပါးရေတဲ့နော်နောက်တခါအိတ်တာမစ္စရိယကုတ်ကုတ်ဆာရေဝိရတိ3ပါးရေအပ္ပမညာ2ပါးရေကျေနဲ့စေတသိက်44ပါးကိုသူကပစ္စည်းဥပ္ပံအနေနဲ့ရဒါကဘာကိုပြောလဲဆိုရင်စတုဝကာရပုံမာတာဆိုလို့ရှိရင်ဝိတုယုတ်ကိုမမီပဲဖြစ်လေရှိလို့နော်ဝိတုယုတ်ကိုမမီဘူးမိစတုတေးမမီလေးလို့ပြောတယ်လေမမီပဲဖြစ်တယ်အဲ့တော့စတုဝောကာရဘုံရဲ့စိတ်စေတသိက်တွေကိုနော်သူကပြစ်စနိတ်ထုတ်ရတာဖြစ်တယ်အဲ့တော့စတုဝောကာရဘုံမှာဖြစ်တဲ့စိတ်ဟူသည်များဟာတတဝါပညာကိုအာယုံမပြုတ်လို့အပ္ပမညာနှစ်ပါးကိုကျင်လာဒါအပ္ပမညာနှစ်ပါးကျင်ရခြင်းအကြောင်းကိုပြောပြတာနော်အဲ့တော့စတုဝောကာရဘုံမှာဖြစ်တဲ့စိတ်ဟူသည်များဟာတတဝပညာကိုအာယုံမပြုအာယုံမပြုတဲ့အတွက်ကြောင့်မလို့အပ္ပမညာနှစ်ပါးကိုကျင်းတယ်နောက်တစ်ခါဒေါသမူစိတ်အဲ့စတာတွေကမရှိတဲ့အတွက်သူနဲ့ရှင်တဲ့စေတသိက်တွေဖြစ်တဲ့ဒေါသမူစိတ်တွေမရှိဘူးမရှိတော့သူနဲ့ရှင်တဲ့စေတသိက်တွေဖြစ်တဲ့ဒေါသတို့အိတ်တာတို့မစ္စရိယာတို့ကုတ်ကုတ်စတို့မဖြစ်ဘူးဒါကိုလည်းကျင်းတယ်နော်အဲ့တော့ message ကိုစိတ်ကတော့ရှိတဲ့အတွက်ကြောင့်မလို့ဥရတီ၃ပါးလည်းမရဘူးကျင်းတယ်ဒါကိုကျင်းခိုင်းကျင်းတဲ့အကြောင်းကိုပြောပြတာเนาะအဲ့တော့နေတ္တယပစ္စည်းမှာကြည့်လိုက်လို့ရှိရင်သဟဇာတနေတ္တယနဲ့ဥရိဇာတနေတ္တယဆိုပြီးတော့เนาะခုနနှစ်မျိုးเนาะနှစ်မျိုးအဲ့ဒီနှစ်မျိုးကတစ်ခါเนาะအဲ့တော့ဥရိဇာတနေတ္တယကိုဝိတုကုရိဇာတနေတ္တယနဲ့ဝဋ္ဌာရမဏဥရိဇာတနေတ္တယဆိုပြီးတော့နှစ်မျိုးထပ်ခွဲတာအခုဒါရှင်းပြတာအဲ့တော့ဒီနေရာမှာเนาะဓမ္မမိတ်ဆွေများဘာလာတတ်သေးလဲဆိုရင်ဒီနေရာမှာသဟဇာတနေတ္တယနဲ့ပုရိဇာတနေတ္တယဘာထူးလဲလို့ဆိုရင်သဟဇာတနေတ္တယဟာအချင်းချင်းအပြန်အလှန်တီယာမီယာအပြည့်နဲ့ကျေစုပြုကြတယ်เนาะကာလအပြင်လာလဲသူကပဝတိကာလရောပရိသန္တိကာလအပြင်ရောကာလနှစ်မျိုးလုံးမှာရတယ်
နော်ဒါသဟဇာတာပစ္စည်းရှင်တော့ဟာပြောထားပြီးဖြစ်တယ်နောက်တစ်ခါပုရိဇာတနိတယကတော့ပဝတိအခါမှာရတယ်နော်စဝတ္ထုလို့ခေါ်တယ်ဝတ္ထုယုတ်6ပါးပေါ့နော်ဝတ္ထုယုတ်6ပါးကတိယာမီယာဖြစ်နေကျေးဇူးပြုတယ်ပစ္စယုတ်ပံတရားကကြတော့အရူပဝိပတ်ခြင်းနဲ့စိတ်89ပါးစိတ်52ပါးလို့ခုနကကောက်ပြထားတယ်အဲ့တော့ပုရိဇာတပစ္စည်းတွေကိုကြည့်ရင်ပုရိဇာတပစ္စည်းမှာเนาะเนาะပရိတန်လေးအခါမရဘူးเนาะဓမ္မမိတ်ဆွေများတေချာလိုက်ကြည့်ပါအဲ့မှာပရိတန်လေးအခါမှာမရဘူးဝတ္ထုယုတ်ကကြိုပြီးတော့မဖြစ်ဘူးပရိတန်လေးအခါမှာဟရိယဝတ္ထုနဲ့ပရိတန်လေးစိတ်တို့ဟာအတူတကွဖြစ်ရလို့သဟဇာတအညံ့မညံရခဲ့တာဖြစ်တယ်ဒါဟာနေတ္တယဖြစ်တဲ့ပုရိဇာတเนาะနောက်ပိုင်းမှာเนาะပုရိဇာတတွေလာအောင်မှရှိသေးတယ်အဲ့တော့ပုရိဇာတိန်တရေတို့နော်ပုရိဇာတက်ပုရိဇာတက်တိတို့နော်ဒါလာအောင်မှရှိသေးတယ်ပုရိဇာတနဲ့ပတ်သက်တာပေါ့နော်အဲ့တော့ဒီလိုပုရိဇာတနဲ့တွေ့ပြီဆိုလို့ရှိရင်ပရိတန်လေးအခါမှာမရဘူးဆိုတာကိုတေချာလေးမှတ်ထားပါဒီမှာမိတ်ဆွေရယ်ပုရိဇာတလို့တွေ့ရင်ပုရိဇာတတွေကဘယ်တော့မှပရိတန်လေးအခါမှာမဖြစ်ဘူးမရဘူးနော်ဥမာဆိုတော့ဆမေးဘက်မှာမေးမယ်ပေါ့ဘေတရားများဟာနေတ္တယပစ္စည်းမိပါသည်ဆိုလို့ရှိရင်เนาะဒီဘက်ပစ္စည်းအချမ်းဘက်ကိုဖြေးရမယ်เนาะဖြေးတဲ့အခါမှာသူရေးထားတဲ့အတိုင်းเนาะတလုံးမကျန်ရေးပြနေစရာမလိုဥပမာအားလုံးပေါင်းခြုံပြီးတော့နာမည်ခန္ဓာ၄ပါเนาะဒီဘက်တရားမှာပစ္စည်းတရားမှာမဟာဘူတယုတ်၄ပါနဲ့ဝိထုယုတ်၆ပါတို့သည်နေတ္တယပစ္စည်းမိပါသည်လို့ဆိုရင်ရပြီเนาะเนาะအဲ့တော့နော်ခုနကတော့အာစာမျက်နှာ31မှာနော်ဟိုဓမ္မမိတ်ဆွေများခုနကတော့ဟိုဖတ်ကြည့်လိုက်သေးရဲ့လေအဲ့မှာဒါသူဒီလိုမေးလာတဲ့မေးခွန်းဆိုရင်စာမျက်နှာ31ကိုကြည့်ကြည့်လိုက်နော်စာမျက်နှာ31မှာနေတ္တပစ္စည်းအဖွင့်ဆိုတာရှိရဲ့လေနော်အဲ့မှာသူနံပါတ်1နဲ့3ကပြောရဲအဲ့ရပစ္စည်းတွေကိုရေးရုံပဲနော်နောက်တစ်ခုကကြတော့နေတ္တပစ္စည်းမှာမိယာနဲ့တီယာဆိုပြီးတော့ခုနမေးလေးထားခိုင်းထားတာရှိနော်ဒါကိုပဲစာမေးပွဲမှာနေတ္တယပစ္စည်းနှမျိုးကိုခေါ်ပြပါလို့မေးတတ်တယ်ဓမ္မမိတ်ဆွေများရဲ့အဲ့လိုမေးရင်ဓမ္မမိတ်ဆွေများကခုနကတော့ဟဲကိုပုရိဇာတနေတ္တယနဲ့เนาะဟိုအဲ့ဒီခုနကတော့ပြတယ်အဲ့ဒီနေတ္တယပထမဆက်ဆက်ပြီးတော့ဟိုစမှာရှင်းခဲ့တော့ကเนาะနေတ္တယပစ္စည်းနှမျိုးရှိတယ်အဲ့ဒီနေတ္တယပစ္စည်းနှမျိုးကိုပဲရှင်းရမှာလားပေါ့เนาะသဟဇာတနေတ္တယနဲ့ပုရိဇာတနေတ္တယကိုပဲရှင်းရမှာလားပေါ့เนาะအဲ့တော့အဲ့လိုနော်ဟိုထွေပြားတက်တယ်နော်အဲ့တော့ तू ကဘလို့မေးမလဲဆိုလို့ရှိရင်နော်နေတ္တယပစ္စည်းနှမျိုးကိုဖော်ပြပါလို့ဆိုရင်အဲ့လိုဆိုရင် तू ကဘာဖြစ်မလဲဆိုရင် तू ကမိယာဖြစ်တဲ့ Jesus ပြုတဲ့နေတ္တယနဲ့တီယာဖြစ်တဲ့ Jesus တီယာဖြစ်တဲ့ Jesus ပြုတဲ့နေတ္တယနော်ပါဠိအားဖြင့်ကတော့ဘလို့ပြောလဲဆိုရင်နေတ္တယကာရလို့ခေါ်တယ်နော်နေတ္တယကာရနဲ့အဓိဋ္ဌာနာကာရလို့ပြောတယ်အဲ့လိုပြောလဲဆိုရင်ပါဠိလိုရင်းနှီးအောင်ပြောတာအကယ်၍အဲ့စကားလုံးကိုသုံးလာပြီးဓမ္မမိတ်ဆွေများကိုမေးရင်ဒီအဖြေကိုဖြေရမှာနော်အဲ့တော့နေတ္တယာကာရနေတ္တယနဲ့အာကာရနဲ့ပေါင်းတာနော်နေတ္တယနဲ့အာကာရအဲ့နေတ္တယာကာရဆိုတာကမှီယာနော်မှီယာဤအဖြစ်ဟူသောအချင်းအရာပေါ့ပြန်ပြောပြအောင်မယ်နော်နေတ္တယနဲ့အာကာရနဲ့ပေါင်းရင်ဒါမိယာကိုပြောတာနေတ္တယကာရเนาะမိယာဤအဖြစ်ဟူသောအချင်းအရာเนาะနောက်တစ်ခုအဒိဋ္ဌာနာကာရဆိုအဒိဋ္ဌံကိုသိတယ်မလားအဲ့လိုရင်းနေအရဲဓာတ်အောက်ခြိုင်လုံကြီးတင်ရဲလေရစ်ပါတဲ့ထောက်ဝင်ပဲရေးချရဲနငယ်အဒိဋ္ဌာနာเนาะနောက်တစ်ခုကသူကနှစ်ပုတ်ခွဲရင်အာကာရနဲ့ပေါင်းတယ်အဒိဋ္ဌာနာအာကာရပေါ့ပေါင်းပြီးဆိုရင်အဋိဌာနာကာရ तू อ่ะတီယာเนาะခုနနေတ္တယကာရကမှီယာအဋိဌာနာကာရကတီယာတီယာဤအဖြစ်ဟူသောအချင်းအရာပေါ့အာကာရဆိုတာအချင်းအရာကိုပြောတာเนาะအာကာရဆိုတာအချင်းအရာကိုပြောတာအဲ့တော့ तू อ่ะအဲ့ဒီနေတ္တယပစ္စည်းနှမျိုးကိုပေါ်ပြပါလို့မေးရင်အခုဒီတီကာကျော်စာအုပ်ထဲမှာကခုနကကျမကအရှိမပြောခဲ့တဲ့သဟဇာတာနေတ္တယနဲ့ပုရိဇာတာနေတ္တယဆိုတဲ့ဥစ္စာကို तू ကဟိုဘက်ကဟိုအရာကောက်ထားတဲ့အချက်ပုံမှာတော့ပေါ်ပြထားပေမဲ့လို့ဒီအရှိရနော် तू ပုံနှိပ်စာအုပ်လို့ပြတ်ထန်းထားတဲ့စာအုပ်မှာじゃအဲ့ဒီနေတ္တယပစ္စည်းနှမျိုးကိုပေါ်ပြထားတာမရှိဘဲနဲ့တီယာနဲ့မီယာကိုပဲပ
ဖော်ပြထားတာရှိဖြစ်လို့ဓမ္မမိတ်ဆွေများကနေတရားပစ္စည်းနှမျိုးကိုဖော်ပြပါလို့ပြောရင်ဒီတရားနဲ့မိရာဆိုတဲ့နှစ်ခုကိုရေးရင်ဘယ်တော့မှမမှားဘူးเนาะအကယ်၍နေတရားပစ္စည်းနှမျိုးကိုဖော်ပြပါဆိုရင်အဲ့ဒီမိရာနဲ့တရားဖြစ်တဲ့နေတရားကာရနဲ့เนาะအဒိဋ္ဌာကာရဆိုတဲ့အဒိဋ္ဌာနာကာရဆိုတဲ့ဒီနှမျိုးကိုရေးပြီးအဲ့တော့ဥပမာဆောင်ရင်ရှင်းပါဆိုလို့ရှိရင်လေပကြီကားဥပမာဆိုရင်တော့နံပါတ်1နဲ့နော်ဟိုဥမာမြေကြီးဥပမာဆိုရင်တော့နံပါတ်2နဲ့3ကိုထည့်ရှင်းပြဒါကတစ်ခုကမိရာတစ်ခုကတီရာပေါ့နော်အဲ့လိုရှင်းပြရမယ်နော်နော်ရမလားဓမ္မမိတ်ဆွေများနားလည်ပါရဲ့လားပြန်ရှင်းပြရအောင်မလားဒီပိုင်းလေးညီမဒါဆိုလို့ရှိရင်အဲ့ဒီဟိုဟာနံပါတ်ခန္ဓာ4ပါးတို့ဒီအချင်းချင်းအာလကောင်အတူတူဖြစ်တော့ရုပ်တို့အာလကောင်အဲ့ဒီစာထည့်ရမှာပေါ့နော်နေတရားပစ္စည်းအကယ်၍သူကဥပမာဆောင်ရင်းရှင်းပါဆိုလို့ရှင်တော့ဥပမာဥပမေယအကဥပမာဆိုတော့ဥပမာကိုပြောမှာတော့ဥပမေယပါထည့်ရတော့မဟုတ်ဘူးလားအဲ့တော့ဥပမာဆောင်ရင်းရှင်းပါလို့ပြောရင်မေးမှာပဲလေနှစ်ခုလဲတော့တူတူလေးတော့မေးမှာမဟုတ်ဘူးလေနော်အာနေတရားပစ္စည်းနှစ်မျိုးကိုပေါ်ပြပါလို့မေးလို့ရှင်ရင်နော်အဲ့တော့မိယာဖြစ်တဲ့ဂျေစုပြုတော့နော်အာမိယာဖြစ်တဲ့ဂျေစုပြုတဲ့နေတရားကာရနဲ့เนาะตียาဖြစ်เนี่ยเจซูပြုတော့อดิฐานาการะဆိုပြီးတော့2မျိုးရှိပါတယ်ဥပမာဆောင်မေးဖြေဆိုရမယ်ဆိုလို့ရှိရင်ဆိုရင်အဲ့ဒီခုနကတော့เนาะစာမျက်နှာဟိုမှာပေါ်ပြထားတယ်37မှာပေါ်ပြထားတယ်အပိုက်တစ်ခုလုံးကိုရေးလို့ရတယ်လိတ္တယပစ္စည်းအပွင့်ဆိုတာကိုရေးလို့ရတယ်အဲ့တော့ခုနကတော့ဗကြီးကားဆိုတာကဥပမာဖြစ်ခဲ့ရင်ခုနနာမခန္ဓာတို့ဘာလို့ဟာဥပမေယဖြစ်မယ်ဒါလေးကို highlight လေးလုပ်ပြီးရေးပြပေါ့ဒါကတော့ဥပမာပါဒါကတော့ဥပမေယပါဆိုပြီးတော့ဒီလိုလေးရှင်းပြပေါ့နော်ရမလားဆရာမတစ်ချက်တော့ဝေးခြင်းပါတယ်ရှင်ဝေးပါရှင်ဆရာမဟိုဒီဝိထာရမဏပုရိဇာတာနေတရားပစ္စည်းမှာလေဟိုလေအိတ်တာရယ်ပတိယရယ်ကုတ်ကုတ်ဆရယ်ဝိရတိ၃ပါးရယ်အပ္ပမညာ၂ပါးကျင်တဲ့စေတသိက်၄၄ပါးပေါ့နော်ပစ္စယုတ်မှန်တရားကလေဟုတ်ကဲ့အဲ့ဒါကိုကျင်ရတယ်ဆိုတော့ကျင်ရတဲ့အကြောင်းလေးရှင်းပြပေးပါဦးခုနကစိတ်မသဘောမပေါက်လိုက်တော့ဟုတ်အော်ဝိထာရမဏမာဝိထာရမဏမာဟလာသူကဒီပစ္စည်းလိုပန်တရားမှာเนาะဒီသူကဘာလဲဆိုလို့ရှင်เนาะမရဏတဏအခါမှာမနောတာရဝေဇံเนาะသူကဘယ်အခါလဲလို့ပြောလဲမနောမရဏတဏဇောကြတဲ့အခါမှာမရဏတဏအခါလို့ပြောတယ်ဇောကြတဲ့အခါမဟုတ်ဘူးမရဏတဏအခါဆိုတော့ဒီသုတိစိတ်အခါမှာပေါ့အဲ့တော့မနောတာရဝေဇံရဲ့သူကအဲ့ဒီကာမဇော29ပါးရဲ့တရားယုံ17ပါးရဲ့အဘိညာဉ်တို့ရဲ့ပေါင်းစိတ်က43ပါးနော်အဲ့တော့အိတ်တာမစ္စရိယကုတ်ကုတ်စာဝိရိယ3ပါးနဲ့အပ္ပမညာ2ပါးကျင်သောစေတသိက်4ပါး44ပါးလို့ပြောတာဒါကိုပြောတာမလားဒါကိုပြောတာဟုတ်ကဲ့အဲ့တော့သူကစတုဝါကာရပုံမှာနော်သူကစတုဝါကာရပုံမှာဝိတုယုတ်ကိုမမီပဲနဲ့เนาะဖြစ်လေရှိတဲ့အတွက်ကြောင့်မလို့เนาะခုနကတော့ပြောတယ်လေဟိုမီစတုတွေမမီလေးစာရေးမီမမီဆိုတော့ဝိတုယုတ်တွေမီတာမမီတာတွေရှိတယ်လို့ပြောတယ်လေအဲ့တော့အဲ့စတုကာရပုံမှာဆိုလို့ရှိရင်သူကဝိတုယုတ်ကိုမမီပဲဖြစ်လေရှိတဲ့အတွက်ကြောင့်မလို့စတုဝကာရပုံရဲ့เนาะစတုဝကာရပုံကဘယ်သူတွေရှိရလဲစတုဝကာရပုံမှာဘယ်သူတွေရှိရလဲဓမ္မတွေရှိပါတယ်အရူပเนาะဘာလို့ပြပြမှာနဲ့သူတို့ရှိတယ်အဲ့ဓမ္မာတွေရှိတယ်အဲ့တော့စတုဝေါကာရဘုံမှာเนาะစတုဝေါကာရဘုံမှာဝိတုယုတ်ကိုမမီပဲဖြစ်လေရှိတာဖြစ်တဲ့ကြောင့်မလို့စတုဝေါကာရဘုံရဲ့စိတ်စေတသိက်ကိုသူကပစ္စလိထုတ်ထားတာเนาะပစ္စယုတ်ပံနေနဲ့ထုတ်ထားတာအဲ့တော့စတုဝေါကာရဘုံမှာဖြစ်တဲ့စိတ်ကိုသမျှဟာတတဝပညာကိုအာယုံမပြုဘူးအာယုံမပြုတာဖြစ်တဲ့ကြောင့်မလို့အပ္ပမညာနှစ်ပါးကိုကျင်ရတယ်စတုဝေါကာရဘုံမလို့အပ္ပမညာနှစ်ပါးကိုကျင်တာဘာလို့လဲဆိုရင် तू ကပညာကိုအာယုံမပြုဘူးနောက်တစ်ခါစတုဝောကာရဘုံလိုပဲပြောနေတယ်เนาะအခုနောက်တစ်ခါစတုဝောကာရဘုံမှာဒေါသမူစိတ်စတာတွေမဖြစ်ဘူးဒါကြောင့် तू နဲ့ရှင်နဲ့စေတသိက်တွေဖြစ်တဲ့เนาะဒေါသတို့เนาะအိတ်သားတို့မစ္စရိယာတို့ကုတ်ကုတ်စာတို့မဖြစ်ဘူးဒါကြောင့်ကျင်တယ်ဒါပေမဲ့နောက်တစ်ခါမက်ဆိတ်ခိုစိတ်တွေရှိလို့ဝိရတိကမက်ဆိတ်ခိုစိတ်ရှိရင်ဝိရတိသုံးမှမရှင်ဘူးဒါကြောင့်ကျင်တယ်ဗကျင်တဲ့သုံးချက်ရမလားဟုတ်ကဲ့ရပါပြီဆရာမဟုတ်ကဲ့နော်
ဟုတ်ပြီဒါကနေတရားပေါ့เนาะနေတရားပစ္စည်းเนาะအဲ့တော့နေတရားပစ္စည်းရဲ့ကျမကစိတ်ပူနေတာဒီပဲနောက်ဆုံးအခုပြောခဲ့တဲ့အပိုင်းတမင်တက်တက်နောက်ဆုံးမှပြောတာเนาะဒီဟာကိုစိတ်ပူတာမဟုတ်လို့ဘာလို့စိတ်ပူလဲလို့အကယ်၍များနေတရားပစ္စည်းနှစ်မျိုးကိုရေးပါလို့ပြောလာခဲ့ရင်တော့အဲ့ဒီเนาะခုနကပြောတယ်ဟိုအရှိမပြောခဲ့တဲ့အဲ့ဒီနှစ်ပါးကိုသွားပြီးတော့ရေးမိနေမှာဆိုလို့တကယ်လို့냐เนาะနေတရားပစ္စည်းနှစ်ပါးကိုဖော်ပြပါနေတရားပစ္စည်းနှစ်မျိုးကိုဖော်ပြပါဆိုရင်သဟဇာတာနေတရားနဲ့ပုရိဇာတာနေတရားကိုမရှင်းပြပါနဲ့เนาะမရှင်းပြပါနဲ့ဘာလို့ရှင်းရမလဲဆိုရင်သူဟာမှီယာနဲ့တီယာဆိုတဲ့နေတရားပစ္စည်းအကြောင်းကိုမေးတာဖြစ်ပါလိမ့်မယ်เนาะအဲ့လိုဆိုလို့ရှိရင်နေတရားကာရဆိုတဲ့မှီယာနဲ့အဋ္ဌဌာနာကာရဆိုတဲ့တရားအဲ့ဒီပါဠိနှလုံးကိုရအောင်ယူထားပါဖြေတဲ့အခါမှာလည်းအဲ့ပါဠိနှလုံးကိုပါအောင်ထည့်ပါဒါကပါအောင်ထည့်ခိုင်းတာအကယ်၍နေတရားကာရနဲ့အဋ္ဌဌာနာကာရဆိုတဲ့နေတရားပစ္စည်းနှစ်မျိုးကိုရှင်းပါလို့များပါဠိစကားလုံးလိုက်ကြည့်နဲ့လာခဲ့လို့ရှိရင်မသိမှလည်းဆိုလို့နော်မသိမှလည်းဆိုလို့အဲ့အတိုင်းမေးတတ်တယ်ဒီကကြောဆိုတော့ဒါကုံဒူးတမ်းပဲပါဠိတစ်လုံးတော့တော့ထည့်ဆန်းလိုက်အောင်ပဲဆိုရင်ပါမမတိဖြစ်သွားမှာဆိုလို့တကယ်တော့ဒီပုံလေးထဲမှာပါလားပုံလေးထဲမှာပါလားမပါဘူးပါဘူးပါဘူးပဲရှင်းပြထားလဲဆိုရင်တီယာနဲ့မီယာလို့ပဲရှင်းပြထားတာဖြစ်တယ်เนาะပါတတ်တယ်အဲ့လိုမေးတတ်တယ်เนาะအဲ့တော့အဲ့ဒီလိုမေးလာရင်ဒီမီယာနဲ့တီယာကိုကောင်းကောင်းရှင်းပြပါဥပမာဆောင်ရေးဖြေပါဆိုလို့ရှင်တော့ဆာမင်းတော့37မှာဖွင့်ထားတဲ့အတိုင်းဥပမာဆောင်မှာဒါဥပမာကိုဆောင်ရမလဲအကြီးကားဥပမာနဲ့ဥပမာနဲ့ညီကြီးနဲ့အဲ့လေเนาะမြေကြီးနဲ့အဲ့တော့ဥပမာလို့ပြောရင်ဥပမေးရောမပြောရတော့ဘူးလားပြောရဥပမေးရခဲ့ကိုထည့်ရမယ်เนาะဥပမေးရခဲ့ကိုထည့်ရမယ်เนาะဥပမာကိုဆိုပြီးဆိုမှတော့ဥပမေးရမပါလို့ဖြစ်မလားမဖြစ်ဘူးเนาะအဲ့ဒါကိုထည့်ရမယ်အဲ့တော့မြေကြီးဥပမာเนาะမြေကြီးဥပမာဆိုတာခုနတီယာဖြစ်တကယ်လို့ဆိုတာအဋ္ဌဌာနာအဋ္ဌဌာနာကာရနီနော်ပကြီးကားဥပမာမိယာဖြစ်တကယ်တို့ဆိုတာကတော့နေတရားကာရနီးနော်ဒီလိုနှစ်မျိုးခွဲပြီးတော့ဖြေပြရမယ်နော်ရမေ့စင်နော်နားလည်ပါပြီလားရှင်ကာရကရှားကောင်းနဲ့ရရမှာပေါ့နော်ဟုတ်ပါတယ်အာကာရဆိုတာအချင်းရောင်ပြောတဲ့အာကာရနော်ရလို့ပြောတဲ့တရားကနော်အာကာရနော်အာကာရဟုတ်ပြီဒါဆိုလို့ရှိရင်ပါဠိတော်လေးပူဇော်ကြည့်ရအောင်ပါရှင်ဟုတ်ပြီเนาะပါဠိတော်လေးပူဇော်ရအောင်ပါဟုတ်မနန်းရခိုင်ပါဠိတော်လေးနေတရားပစ္စည်းပါဠိတော်လေးကိုပူဇော်ပေးပါရှင်မနန်းရခိုင်ရှိလားဆရာမဟုတ်ကဲ့ပါဆရာမခဏလေးပါဟုတ်နေတရားပစ္စည်းရဲ့နော်နေတရားပစ္စယောတိဆိုတာလေးပါဠိလေးနော်ပါဠိလေးပူဇော်ပေးပါအောင်ဒီကမှာဆရာမပူဇော်ပေးပါမယ်နော်ပဋ္ဌာန်းစာလေးနားချတာနော်ဟုတ်ကဲ့ဆရာမဟုတ်ကဲ့ရပါပြီပူဇော်ပေးပါမယ်ဟုတ်ကဲ့နေတရားပစ္စယောတိသတ္တရောခန္ဓာအရူပိနောဣညမိညာနေတရားပစ္စယေနပစ္စယောသတ္တရောမဟာဘူတာဣညမိညာနေတရားပစ္စယေနပစ္စယောအောက်ကံတက္ခဏီနာမရူပံဣညမိညာနေတရားပစ္စယေနပစ္စယောစိတ္တစေတိကာဓမ္မစိတ္တသမုဋ္ဌာနာနံရူပနံနေတရားပစ္စယေနပစ္စယောမဟာဘူတာဥပါဒာရူပနံနေတရားပစ္စယေနပစ္စယောသက္ခာယရဏံသက္ခုဝိညာဏဓာတုယတန်တံပယုတ်တကာနိသဓမ္မာနံနေတယပစ္စယေနပစ္စယောသောတာယရဏံသောတာဝိညာဏဓာတုယတန်တံပယုတ်တကာနိသဓမ္မာနံနေတယပစ္စယေနပစ္စယောဂာနာယရဏံဂာနာဝိညာဏဓာတုယတန်တံပယုတ်တကာနိသဓမ္မာနံနေတယပစ္စယေနပစ္စယောဈိန်ဝါယရဏဈိန်ဝါဝိညာဏဓာတုယတန်တံပြုတ်တကနိသဓမ္မာနံနေတယပစ္စယေနပစ္စယောကာယယရဏကာယဝိညာဏဓာတုယတန်တံပြုတ်တကနိသဓမ္မာနံနေတယပစ္စယေနပစ္စယောယံရူပံနေတယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိတံရူပံမနောဓာတုယစမနောဝိညာဏဓာတုယစ
dan dan biu de ka ni sa dhamma na nitiya pissiyi na pissiyo ta de ta de ta de hobi ho no ka so yin upanitiya ho tet ja la bo no upanitiya no upanitiya pissi ga no upanitiya pissi ya sa min na 37 ma be shi ba de tu wa ro di ma phwet tha la ro a phwet a ni ni ya ta ja no khuna ta ma mai sei ta ya ko sa hlan pi ro me da shi de ai sa li be na ma pa le so ro li di ti ka cho ta au long nga a ta lauk be pa de da ba me ho che thut pi ro ta khu chin si ho che thut pi ro shin ya la ro a di ho pyo ni ye sa da ri a dai no a the de ma ma pa u po no ma pa u di lo be ko ka thauk tha ri ro ho shin ya la po no a lo di ma nei ti ya pisi a khwin nga le tu a ba pyo le so yin ยะสโยกันเตียะโรอาอาจีโดนีอาอภิเพียงเจซุปิฏะตัวจังเนติยะปิสิมีอิเดอเจวเนาะมาเนี่ยถ้าเยปะทาบาดีเดเนาะเจวเนาะอุปนิยปิสิโหปิเจวเดตัวเนาะมาปะทาเลยโหลပြောเลยเนาะไอ้ตัวอุปนิยเตียะก็ตัวเนี่ยมาปะทาเลยสรุปอุปนิยเตียะเยอเจยะ เนาะมาปะทาบาดีเด36ขอละ36เนี่ยขอมาเนาะอุปนิยเตียหุเตตัวบาแลสมมุติရှင်เนาะอุปนิยเตียปิสิอาปัญญาณญยุตโตติในอาเจซูปิゅเนาะ2ปิสิဆိုပြီးတော့มาอารัมဘာတယ်လဲอุปนิยเตียปิสิ เนาะอุปนิยเตียปิสิณမျိုးเนาะอุปนิยเตียตัวမျိုးဆိုပြီးတော့ဖွင့်ထားရှင်ဟုတ်ပြီအဲ့တော့ရှင်းနေပါတော့ပါလိမ့်ရှင်းနေပါတော့မှာဆိုတော့อุปนิยเตียကိုပြောကြတာပေါ့အဲ့တော့อุปนิยเตียဆိုတာကအာจีသောမိယာအာจีသောမိယာဆိုတော့အဲနှစ်ပုတ်ခွဲတယ်ဥပနဲ့နေတ္တယနဲ့เนาะဥပနဲ့နေတ္တယเนาะဒီပစ္စုပန်တရားတို့အာจีသောမိယာဖြစ်ဖြစ်ဂျေဇုပုဒ္ဓတို့ကြောင့်ဥပနေတ္တယပစ္စည်းမိသူကနေ နေတ္တယထက်ပို့ပြီးတော့အာကောင်းတဲ့သဘောပဲเนาะနေတ္တယထဲယိုယိုနေတ္တယမဟုတ်ဘူးဥပနေတ္တယလို့ပြောတယ်ဥပနေတ္တယဆိုတော့သူကเนาะပညာနံယုတ်တို့ဟာနံအား၂ပစ္စည်းဆိုပြီးအချက်ပုံမှာအချက်ပုံနှစ်မှာလားမသိဘူးเนาะပါတယ်အချက်ပုံနှစ်မှာเนาะအဲ့တော့အာရံဥပเนาะအာရံဥပ၂ပစ္စည်းเนาะအာရံဥပ၂ပစ္စည်းပေါ့အဲ့မှာသူကဥပနေတ္တယပစ္စည်းကိုเนาะသူက ต้องမျိုးခွဲเนาะဒါလေးမပြောခင်မှာဒီသူ့ရဲ့ဥပမာကိုသူကအာအာကြီးသောမိယာအဖြစ်ကိုသူကမိုးနဲ့ပြောတယ်เนาะမိုးနဲ့ပြောเนาะဥပမာကမိုးဥပမေယရောနံယုတ်ပညာတရားတွေပေါ့နံယုတ်ပညာတရားတွေဥပမာเนาะအဲ့တော့သူကမိုးကเนาะမိုးကသူက အာကြီးသောမိယာဖြစ်တဲ့ဂျေဇုပြုပြီးတော့ကျန်တဲ့เนาะစဘာတိနံစတဲ့เนาะဒီဟိုဟာတွေကိုဟိုတစ်ပင်ပန်းမှန်တွေကိုเนาะအထုံးကားစီရင်စီတယ်လို့မျိုးပဲเนาะအဒီနံယုတ်ပညာတရားတို့ကလည်းတခြားတဘာတဘာတဘာကိုအာကြီးသောမိယာဥပနေတရားပစ္စည်းအဖြစ်နဲ့ကြီးပွားတိုးတဲ့ဂျေဇုပြုတယ်ဆိုပြီးတော့ဒါဥပမာနဲ့ဥပမေယကိုဒါဟိုမှာပေါ့လေ တင်းကြပါမှာဒီတိုင်းရှင်းပြထားရှိเนาะရှိအဲ့တော့ခုနလိုပဲအာရံဥပနိတ္တယကိုเนาะဥပနိတ္တယအချက်ကိုဘယ်လောက်မှရှိလဲဆိုရင်အချက်ပုံနှစ်မှာเนาะအချက်ပုံနှစ်မှာခင်ဗျဥပနိတ္တယเนาะเนาะနံပါတ်5ဟာပညာဉာဏ်ယုတ်တီးတဲ့ဉာဏ်အား2ပစ္စည်းတဲ့အာရမဏနဲ့ဥပနိတ္တအာရံဥပဆိုပြီးနှစ်ခုရှိเนาะအာရမဏကိုရှင်းတဲ့ဓမ္မပါပြီးသွားပြီ อุปนิยเตียก็ဒီမှာသူဘယ်လိုခွဲလဲဆိုရင်အာရမဏုပနေတ္တယရယအနန္တရူပနေတ္တယရယပကရူပနေတ္တယရယဆိုပြီးသုံးမျိုးခွဲအဲ့တော့အာရမဏုပနေတ္တယရောအာရမဏပစ္စည်းနဲ့တူတယ်ဆိုတော့ရှင်းပြီးသားတဲ့အခါမှာပါတယ်အနန္တရူပနေတ္တယရလည်းပဲအနန္တရပစ္စည်းနဲ့တူပါတယ်ဆိုတော့အနန္တရတမန္တရလည်းရှင်းပြီးသားထဲမှာပါတယ်အဲ့တော့နံပါတ်3ကဘဂတုပနေတ္တယပေါ့နော်ဘဂတုပနေတ္တယနော်ဘဂရူပနေတ္တယကို
ဘဂတုပနေတယဘဂတိဆိုတဲ့စကလုံးနဲ့နေတယဆိုတဲ့စကလုံးနဲ့ရနော်ဘဂတိဆိုတာနဲ့နေတယနဲ့ရနော်ဘဂတိနေတယကိုဘဂတုပနေတယလို့ဒီလိုပြောအဲ့တော့ဘဂတိဆိုတဲ့သဘောကသူကသင်္ကိုသဘောနော်ဥပနေတယကအာကြီးသောသဘောနော်မှီယာသဘောနော်အာကြီးသောမှီယာသဘောအဲ့တော့သင်္ကိုသဘောဘဂတုပကဘာနဲ့တူလဲလို့ဆိုဘဂတိဆိုတဲ့စကလုံးဟာတဲ့ဥပဆိုတဲ့စကလုံးနဲ့လည်းတူပါလေနော်အဲ့တော့ဒီမှာဘာပြောတာလဲဆိုလို့ရှိရင်နော်နော်အဲ့တော့အာရမဏုပနေတရာတဲ့နော်အာရမဏုပနေတရာနော်အာရမဏုပနေတရာကိုအရင်ရှင်းပြအောင်မယ်အဲ့တော့ခုနကအာရမဏုပနေတရာဟာအာရမဏာဓိပတိနဲ့လည်းတူတယ်နော်ဓမ္မမိတ်ဆွေများမှတ်ထားပါသူအာရမဏပစ္စည်းနဲ့အာရမဏာဓိပတိနဲ့တူတယ်လို့သူအပေါ်မှာပြောထားတယ်လို့ဟုတ်လားဟင်အာရမဏာဓိပတိနဲ့လည်းတူတယ်ဆိုတဲ့အခါကျတော့သူကလွန်ကဲသောအလေးအမြတ်ပြုအပ်သောအာယုံ6ပါးကိုကောက်တာဖြစ်တယ်နော်အာယုံ6ပါးကိုကောက်တယ်သူကအာယုံကနော်သူကဘယ်လိုလဲဆိုရင်အလွန်လဲကောင်းတယ်နော်အဲ့ဒီအာယုံကိုသူကတည်မီပြီးမှဖြစ်တဲ့အတွက်ကြောင့်မျိုးသူကအလွန်လဲကောင်းတဲ့အာယုံပေါ်မှာအာယုံလဲဖြစ်တဲ့အလွန်လဲကောင်းတဲ့အာယုံပေါ်မှာတည်မီပြီးဖြစ်တဲ့အတွက်ကြောင့်မှအာရမဏုပနိတယနော်အလေးအမြတ်နော်ပြုတဲ့အာယုံပေါ့အဲ့လိုအလေးအမြတ်ပြုတဲ့အာယုံဆိုလို့ရှိရင်အာရမဏာဓိပတိကိုကောက်တဲ့အလေးအမြတ်ပြုအပ်ပြီးအဖြစ်မှာလွန်ကဲအာကြီးတော့အကြောင်းဖြစ်တယ်ဆိုလို့ရှိရင်နော်သူကအာရမဏနေတယအာရမဏုပနေတယကိုကောက်တယ်နော်ဒါကအာရမဏအာရမဏုပနေတယရဲ့အကြောင်းနော်နောက်တစ်ခုအနန္တရူပနေတယအနန္တရူပနေတယကတော့ရှေ့စိတ်နဲ့နောက်စိတ်မှာရှေ့စိတ်ကနော်ရှေ့စိတ်ကအာကြီးရောနောက်စိတ်ကိုလည်းအာကြီးရနော်အာကောင်းရှေ့စိတ်ကအာကြီးမှနောက်စိတ်ကလည်းပဲအင်အားကြီးတယ်သူကအဲ့အင်အားကောင်းတဲ့ဏီယာအဖြစ်နဲ့ကျေးဇူးပြုတယ်နော်ရိုးရိုးပဲဒီလိုနော်ဟိုရိုးရိုးပဲသူကနော်ဒီလိုလျှောက်ပတ်တဲ့စိတ်ကအချားမဲ့ဖြစ်သွားလို့ရှင်ရဲ့သူကရိုးရိုးအနန္တရာဖြစ်စီတယ်အာကြီးရဲ့အစွမ်းနဲ့ဆိုရင်အနန္တရူပနေတရာဖြစ်စီဖြစ်တယ်နော်နားလည်မလားအာအနန္တရူပနေတရာဖြစ်ပုံပေါ့နောက်တစ်ခုဘဂတုပနေတရာเนาะဘဂတုပနေတရာကြတော့သူကဘဂတိเนาะသူကပင်ကိုသဘောအာကြီးသောသဘောလို့ကခုနပြောအဲ့ဒီသဘောရှိတဲ့အရာတွေမှန်တယ်များဘဂတုပနေတရာပစ္စည်းတွေကြီးတယ်ပဲဖြစ်တယ်เนาะသူကအရာကောက်တော့ကြတော့ဒီမှာကြည့်ကြည့်လေဒီပါလေကာလ3ပါးနိုင်တဲ့ဘလဝဖြစ်တော့ရှေးရှေးစိတ်89စေတသိက်50နဲ့ရုပ်28နော်ပစ္စည်းထိုက်တော့အချို့တော့ပြညတ်ဆိုတော့ပြညတ်အားလုံးလို့မဆိုလို့ဘူးပစ္စည်းထိုက်တဲ့အချို့တော့ပြညတ်ကိုပဲဆိုလို့ရနော်အဲ့တော့ဒီမှာဘလဝဆိုတာကဘာလဲဆိုရင်နော်ဘလဝဆိုတာပါဠိစကားအာကောင်းတယ်လို့အဓိပ္ပာယ်ရတယ်အဲ့တော့ဘလဝရယ်ပကဒူပရယ်ဥပရယ်ဆိုစကားလုံးတွေကအဓိပ္ပာယ်တူတယ်အာကောင်းတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်နော်အဲ့တော့ဘလဝဖြစ်တော့ဆိုတာအာကောင်းတော့ပေါ့နော်အဲ့တော့ तू อ่ะเนาะအဲ့တော့ तू อ่ะဘာတွေပါသွားပြီလဲဆိုလို့ရှိရင်เนาะဘလဝဖြစ်တော့ရှေးရှေးစိတ်89စေတသိက်52เนาะရုပ်28ပစ္စည်းထိုက်တော့เนาะအချို့တော့ပြညတ်เนาะပြောရဝင်လာတာလားနော်အဲ့ပဲရောက်သွားပြီလေအဲ့တော့ခုနတော့ဟာဒါကပစ္စည်းတရားနော်အဲ့တော့သူကပစ္စည်းဥပ္ပံတရားကဟိုဒီတယောက်ယောက်ဝင်လာတယ်လို့နော်ပစ္စည်းဥပ္ပံတရားကတော့သူကနောက်နောက်တော့စိတ်89ပါးနဲ့စိတ်တသိက်52ပါးပေါ့နော်အဲ့လိုသူပြောထားတာရှိနော်အဲ့တော့နော်တို့ပါဠိတော်လေးကိုတစ်ချက်ကြည့်မယ်เนาะပါဠိတော်ကိုကြည့်မယ်ပါဠိတော်ကိုကြည့်တဲ့အခါမှာเนาะနေတ္တပစ္စည်းကဘာနဲ့စလဲဆိုရင်ပုရိမာပုရိမာဆိုတာနဲ့စဟုတ်လားเนาะပါဠိတော်ကိုကြည့်ရင်ပုရိမာပုရိမာဆိုတာရှေ့ရှေ့နိုင်ဖြစ်ကုန်တော့ဆိုတဲ့စကားလုံးနဲ့စတာလေဟုတ်လားအဲ့တော့သူ့ကို၃ဘိုင်းခွဲလို့ရတယ်เนาะကုတုရဲ့အကုတုရဲ့အဗျာကတရဲ့ဆိုပြီးတော့၃ဘိုင်းခွဲလို့ရတယ်အဲ့တော့ကုတုမှာကြတော့
กุตุวะนี่กุตุวะนี่อกุตุกุตุวะนี่อภากตะဆိုပြီးတော့၃ခုပါတယ်เนาะအဲ့တော့ပထမပိုင်းမှာပုရိမာပုရိမာကုတလာဓမ္မပစ္စည်းမာနံပစ္စည်းမာနံကုတလာနံဓမ္မနံဆိုတော့ဒါကုတုဝါနေကုတုเนาะရှင်းရှင်းဖြစ်ကုန်တော့ကုတုတရားတို့ဒီနောက်နောက်နဲ့ဖြစ်ကုန်တော့ကုတုတရားတို့အာဆိုတော့เนาะဒုတိယပိုင်းမှာတစ်ခါပါပြောလဲဆိုရင်เนาะပုရိမာပုရိမာကုတလာဓမ္မ ပစ္စည်းမှန်တယ်ပစ္စည်းမှန်တယ်အကုတလာနံဓမ္မနံဆိုတဲ့ခါကျတော့ကုတုကနေပြီးတော့အကုတုเนาะကုတုကနေပြီးတော့အကုတုเนาะသူကေတင်စီဆိုတာလေးပါเนาะကေတင်စီဆိုတာလေးပါတယ်ကေတင်စီဆိုတာအချို့တော်လို့ပြောเนาะကေတင်စီဆိုတာအချို့တော်เนาะအဲ့တော့သူကကုတုနဲ့ကုတုတုံးကကျတော့ကေတင်စီအချို့တော်လို့မပါဘူးเนาะဒါမှမဟုတ်ရှင်ပြပါဠိကိုတတိထားကြည့်ပါကုတုကနေကုတုပြောတော့ကတော့ เกตินสิဆိုတဲ့စကလုံးမပါဘူးအခုကုသိုလ်ကနေအကုသိုလ်ကိုလည်းပြောလဲပြောရောเกตินสิဆိုတဲ့စကလုံးလေးပါလာเนาะအဓိပ္ပာယ်ဆိုအရှင်းရှင်းလိုက်ဖြစ်တော့ကုသိုလ်တရားတို့ဒီနောက်နောက်လိုက်ဖြစ်တော့အကုသိုလ်တရားတို့ကိုเกตินสิဥပနိတယเนาะဥပနိတယဆိုတော့ဥပနိတယပစ္စည်းအချို့ဖြင့်သာဆိုတော့ဒီနေရာမှာเนาะအနန္တရူပနိတယပစ္စည်းမရဘူးမှတ်ထားဒီနေရာမှာအနန္တရူပနိတယပစ္စည်း မရဘူးဘာလို့လဲဆိုတော့ကုသိုလ်နဲ့အကုသိုလ်ကတစ်ဆက်တည်းဖြစ်လာလို့မရဘူးเนาะစိတ်ဖြစ်စဉ်တစ်ခုဝီတိစဉ်တစ်ခုမှာရှေ့စိတ်ကကုသိုလ်နောက်စိတ်ကအကုသိုလ်လို့ဖြစ်တာလုံးဝမရှိဘူးအဲ့ဒါကြောင့်မလို့မဖြစ်ဘူးအပြာကတလာလို့ရတယ်တဘာဝချင်းလုံးဝမတူတဲ့ကုသိုလ်နဲ့အကုသိုလ်ဆက်လာလို့မရဘူးဒါပေမဲ့အာယုန်နေနဲ့ကတော့ကုသိုလ်ကအကုသိုလ်ကိုဖြစ်စေတယ်အကုသိုလ်ကကုသိုလ
ော့ဂရုပနေတရားတို့မှာတော့ရတာမျိုးလေးရှိဥပမာပြောပြမယ်နော်ဥပမာပေါ့ဥပမာကုသိုလ်ကအကုသိုလ်ကိုဘလို့ဖြစ်လဲလို့ဆိုလို့ရှိရင်ဥပမာကိုပြုတဲ့ဒါနကောင်းမှုတိလကောင်းမှုအကြောင်းပြုပြီးတော့မှငါကတော့ဘလို့လှူလိုက်တာနော်ငါကသူတို့ထက်တိလကဘလို့စင်ကြယ်အောင်နေနိုင်တာငါကဥပဥပုတ်တေကိုငါကဘလို့စောင့်နိုင်တာဒီလိုမာနဖြစ်ခဲ့လို့ရှိရင်ဒါနတိလကကုသိုလ်သူ့နောက်ကနေလိုက်ဖြစ်တဲ့မာနကအကုသို့ဖြစ်တယ်နော်အဲ့တော့တခါလှူခဲ့မိပြီးမှလှူတာများသွားတယ်ဒီပုဂ္ဂိုလ်ကမှသွားပြီးတော့လှူမိလိုက်တာနောင်တရလိုက်တာအမလီဆိုပြီးတော့ကုတ်ကုတ်စားတွေဖြစ်မယ်အဲ့လိုဖြစ်တဲ့နောက်မှာနော်အဲ့တော့အကြောင်းပြုပြီးတော့ထပ်ပြီးတော့ဒေါသလည်းဖြစ်လာမယ်နော်ဒါကုသို့ကိုအကြောင်းပြုပြီးတော့မှဖြစ်တဲ့အကုသို့နော်အဲ့တော့ဘယ်ပေါ်ဒီမှာဖြစ်နိုင်လဲဆိုလို့ရှိရင်နဲ့နော်တရားတရားတွေတီလတွေတုတတွေစာကတွေ ਨੇ ဇန်တရားတွေပေါ်မှာကုသိုလ်ဖြစ်ပြီးတော့မှအဲ့ကုသိုလ်အကြောင်းပြုပြီးတော့မှအကုသိုလ်တရားတွေဖြစ်နိုင်တယ်เนาะအလှူလောက်တာတော့ရှိသေးတယ်လေဥမာ VIP ဧည့်တွေဒီမှာလာမှเนาะသူသူ့အတွက်ကောင်းတာလေးတွေတတ်တတ်ဖယ်ထားလိုက်အောင်เนาะကောင်းတဲ့နေရာလေးမှာသူ့ကိုထိုင်ခိုင်းတာမန်ရိုးရိုးဧည့်တွေကတော့ရိုးရိုးကြောင်ထဲမှာသွားစာမိဖို့ကြောင်ထဲမှာသွားစာစတဲ့ပြင်ရှိဘူးလားအဲ့ဒီလိုခွဲခြားဆက်ဆံပြီးတော့တော့မှအလှူပြုတာအောင်ရှိသေးတယ်မဟုတ်ဘူးလားနော်လာသမ ्या ရဲ့တပင်းကြီးဗမာထားနိုင်လို့လားမထားဘူးလေအဲ့ကုသိုလ်နဲ့အကုသိုလ်ဖြစ်ပုံပေါ့နော်နော်ဒါကနော်အဲ့ကြောင့်မလို့ကုသိုလ်ပြုတိုင်းကုသိုလ်အပြည့်ရတယ်လို့မထင်ပါနဲ့ဓမ္မမင်းရှင်များရဲ့ကုသိုလ်ကတတ်တတ်ဖြစ်တယ်အကုသိုလ်ကတတ်တတ်ဖြစ်တယ်ကုသိုလ်မဖြစ်ဘူးလားတော့မဟုတ်ပါဘူးဖြစ်ပါတယ်ဒါပေမဲ့အကုသိုလ်ဖြစ်ရင်အဲ့ဒီအကုသိုလ်ကလည်းတတ်တတ်ဖြစ်ပါတယ်နော်အဲ့တော့ကုသိုလ်နဲ့အကုသိုလ်ရောပြီးတော့တော့မဖြစ်ဘူးနော်တတ်တတ်စီရောဖြစ်တယ်ဒါပေမဲ့ကုသိုလ်ကကုသိုလ်အကျိုးပေးမှာပေါ့အကုသိုလ်ကတော့အကုသိုလ်အကျိုးပေးမှာပေါ့မတူဘူးเนาะနောက်ခုတတရားပိုက်မှာသူကပုရိမာပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနအပြာကတာနဲ့ဓမ္မနဲ့ရှေးရှေးကဖြစ်ကုန်တော့ကုသိုလ်တရားတို့ဒီနောက်နောက်နဲ့ဖြစ်ကုန်တော့အပြာကတာတရားတို့အာဆိုတဲ့အခါကျတော့အပြာကတာဆိုတာကဝိပ္ပနကရိယာဟုတ်လားဝိပ္ပနကရိယာဥပမာเนาะဝိပ္ပနကရိယာကိုအပြာကတာလို့ပြောတာမဟုတ်ဘူးလားเนาะအဲ့တော့ဝီတိမှာเนาะဝီတိမှာဆိုပါစို့မက်ကဝီတိဆိုပါတော့เนาะလိုက်ရေးကြည့်မက်ကဝီတိဇင်လေးကိုရေးကြည့်လိုက်တော့ဘယ်လိုဖြစ်မလဲမက်ကဝီတိကိုရေးကြည့်ရင်ပဥနုကောเนาะပဥနုကောเนาะမက်တစ်ကြိမ်ဖို့နှစ်ကြိမ်ဟုတ်လားเนาะပရိကံဥပဇာအနုလောဂုတ်တဘူပြီးလို့ရှိရင်မက်ကဝီတိတစ်ကြိမ်ကြမယ်မက်စိတ်တစ်စိမ်ကြိမ်ကြပြီးလိုက်လို့ရှိရင်ဖို့နှစ်ကြိမ်ထပ်စောမယ်เนาะဒါကနော်အဲ့တော့မက်ကကုသိုလ်သူကပစ္စည်းတရားနောက်ကလိုက်ဖြစ်တဲ့ဖို့စိတ်ကအပြာကတတရားနော်
เนาะตัวอภยากตตยาอะแล้วปิสิยุคเนาะดิโลเจซูปิวราမျိုးပြောอะแล้วอภยากตဆိုတာကတော့ကုသိုလ်ကနေเนาะตัวနောက်ကုသိုလ်ကနေဥမာရုပ်ကိုโจပြူราကြီးလည်းရှိတယ်နောက်နံဝိဘက်ကရိယာတွေကိုเจซูปิวราကြီးလည်းเนาะเจซูปิวราကြီးလည်းရှိတယ်ပေါ့เนาะနောက်တစ်ခုကကြာတော့အကုသိုလ်ဘိုင်းမှာเนาะအကုသိုလ်ဘိုင်းမှာလဲ तू ကဘယ်လိုသွားလဲဆိုရင်အကုသိုလ်ကနေအကုသိုလ်အကုသိုလ်ကနေကုသိုလ်ကိုအကုသိုလ်ကနေအပြာကတကို၃မျိုးပဲသူလည်းပဲเนาะအကုသိုလ်နဲ့အကုသိုလ်ကတော့ရှင်းတယ်ဥမာဆိုပါဆိုเนาะ तू तू ဖြစ်တယ်ဖြစ်ပုံကเนาะ तू ရှင်းတယ်ဘယ်လိုရှင်းလဲဆိုလို့ရှိရင်เนาะချင်းလာကြိုက်တယ်ဆိုပါဆိုဩဒီချင်းဆိုပြီးလက်နဲ့ဘန်းကနေဆိုရိုက်ပြီးတတ်လိုက်တယ်เนาะပထမကြိုက်လို့ဒေါသမှုစိတ်ဖြစ်တယ်နောက်ကနေပြီးတော့တတ်လိုက်တော့ပါဏာတိပါတာဆက်လုပ်တယ်အဲ့တော့ तू ကအဲ့ဒါအနန္တရာသမဏန္တရာတို့လိုပဲသူကလည်းအကုသိုလ်ဇောမျိုးပေါ့နော်ဒါမျိုးပဲနော်နောက်တစ်ခုကအကုသိုလ်ကနေပြီးတော့ကုသိုလ်ဖြစ်တယ်ဥပမာချင်းလာကြိုက်တယ်ပေါ့ခုနဒေါသမှုစိတ်ဖြစ်သွားတယ်ရိုက်မယ်လှုပ်ပြီးမှသတိဝင်လာဩတော်ကြနေပါဏာတိပါဒကံထိုက်သွားပါဦးမယ်လေးဆိုပြီးမတက်ပဲနဲ့ဝိရတိလှုပ်လိုက်တယ်ရှောင်ရှားလိုက်တယ်ဝိရတိဖြစ်သွားတယ်နော်ဒါခုနပထမစောလာတာကဒေါသစိတ်နော်အကုသိုလ်မတက်ဖဲနဲ့ရှောင်ရှားလိုက်တာကကုသိုလ်နော်ဒါကအကုသိုလ်ကနေကုသိုလ်ဖြစ်သွားတယ်အဲ့တော့စိတ်တဏှုပတနာမှာတရားအထုတ်တဲ့ခါပဲဖြစ်ဖြစ်တယ်เนาะတတိနဲ့နေနေတဲ့အခါပဲဖြစ်ဖြစ်လောဘစိတ်ဖြစ်တယ်ပေါ့အဲ့တော့ຢာကစိတ်ဖြစ်တယ်ပေါ့เนาะအဲ့တော့ဒီစိတ်အာယုံကိုတတိနဲ့ရှုစင်ကြင်နေမယ်ဆိုလို့ရှိရင်အဲ့အာယုံကအကုသိုလ်အာယုံကရှုစင်ကြင်လိုက်တဲ့စိတ်ကเนาะရှုစင်ကြင်လိုက်တာကကုသိုလ်ဒီလိုလဲရတယ်เนาะဒီလိုပြောရင်လည်းရတယ်เนาะဒါရီယာဥပမာလေးပေါ့နော်ကိုဘသာကိုလည်းတွေးခေါ်ကြည့်လို့ရတယ်ဒါရီယာဥပမာပြောပြတယ်နော်အဲ့တော့ပါကျုပ်ဆရာတော်ဘုရားကြီးရှင်းပြတဲ့ဥပမာလေးပေါ့နော်အဲသူကဒီလေယာအတူတူလောက်တဲ့တငယ်ချင်းနှစ်ယောက်လေလောက်ရင်းနဲ့မောလာတဲ့အခါကျတော့တဲ့ပါလာတဲ့ရေကိုကိုစီတောက်ကြတယ်ပေါ့နော်တောက်ကြတဲ့အခါကျတော့အဲ့အထက်ကတယောက်ကမောလာတော့သူကရေပြေးတောက်တဲ့အခါမှာတခြားတငယ်ချင်းရဲ့ရေဘူးလေးကိုသူကယူတောက်လိုက်တယ်နော်သူတင်ရခြင်းမသိအောင်ရေဘူးကိုယူသူကရေကနဲနေတော့ तू ကမတောင်းဆိုပဲနဲ့နော်ခွင့်မတောင်းမင်းနဲ့ရေကိုသွားတောက်တယ်အဲ့တော့ရေကိုခိုးတောက်လိုက်တာပေါ့နော်တနေ့တာ तू အလုံးလုံးပြီးတဲ့ခါကျရေမိုးချောပြီးတော့နော် तू ရေခိုးတောက်တဲ့အဲ့ဒီရေခိုးတောက်လိုက်တဲ့ तू ကအဲ့ဒီအောက်ကုတ်ကိုဆင်ကျင်မိတယ်သူရဲ့တနေ့တာအလုံးကိစ္စလေး तू ဆင်ကျင်လိုက်တဲ့ခါကျသူ့စိတ်ထဲမှာအဲ့ဒီအောက်ကုတ်တွေကနော်အဲ့အောက်ကုတ်ကတော့ဒုက္ခပဲဒီအောက်ကုတ်များကြီးထွားသွားရင်တော့ငါတော့အပေကြရကြည်ဒီရဲ့ဆိုတော့စိတ်တွေရဲ့အပြစ်တွေကိုဆင်ခြင်မိပြီးတဲ့အခါမှာเนาะဒီသင်္ခါရတရားတွေရဲ့အပြစ်တွေကိုဆင်ခြင်လိုက်တယ်เนาะဆင်ခြင်မိပြီးတော့အမှသူတခါတည်းသင်္ခါရတရားတွေရဲ့အပြစ်တွေကိုဆင်ခြင်နဲ့ဘာဖြစ်သွားလဲဆိုတော့ပစ္စည်းကဗုဒ္ဓပါရမီရင့်တန်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အဲကြောင့်မလို့တထိုင်နေနဲ့ပဲပစ္စည်းကဗုဒ္ဓเนาะဗောဓိဉာဏ်ကိုရသွားတယ်တဲ့เนาะအဲ့တော့ရေဘူးခုခံရတဲ့တကယ်ကြီးကရေချိုးကနေတက်လာပြီးတော့အင်ပြန်ရအောင်လို့ဆိုရဲခါကြတော့ငါပစ္စည်းကဗုဒ္ဓဖြစ်နေပြီလို့ဝန်ခံတဲ့ခါကြတော့ပစ္စည်းကဗုဒ္ဓဆိုပြီးတော့မင်းကသဘင်ကြီးနဲ့တင်ကန်းလည်းမပါပါဘူးเนาะတပိတ်လည်းမရှိနဲ့ဘလို့ပစ္စည်းကပုတ်เนาะဖြစ်မှာတော့လို့ဒီလိုပြောတဲ့ခါကြမှာသူ့ခေါင်းလေးကိုပွတ်တက်လိုက်တဲ့ခါကြတော့မှာတဲ့ဒီပြိုင်နဲ့ကဲဒီပရိက္ခရာ၈ပါးနဲ့ယဟန်တွင်ပြောင်းသွားပြီးတော့ဒီသူ့တငယ်ချင်းကိုနှုတ်ဆက်ပြီးတော့မှာเนาะဒီထွက်ခွာသွားတယ်တဲ့เนาะအဲ့တော့အကုသိုလ်ကနေပြီးတော့ကုသိုလ်ဖြစ်ပုံဒါပါကျုပ်ဆရာတော်ကြီးဖြာကြီးရှင်းပြတယ်เนาะအကုသိုလ်ကနေပြီးတော့ကုသိုလ်ဖြစ်တာเนาะအဲ့တော့ဒါကြောင့်မလို့ကုသိုလ်ကနေအကုသိုလ်เนาะအကုသိုလ်ကနေကုသိုလ်ဒီလိုဖြစ်နေနိုင်တာဟောပဲဥပနိတ္တယပစ္စည်းဆိုတာဒါကိုပြောတာเนาะဥပနိတ္တယတတ္တိဆိုတာဒါကိုပြောတာเนาะကုသိုလ်ကနေအကုသိုလ်ဖြစ်နိုင်တယ်အကုသိုလ်ကနေလည်းကုသိုလ်ဖြစ်နိုင်တယ်เนาะဒါကိုကြည့်ချင်းအဖြစ်နော်ကောင်းတာလုပ်ပြီးနော်ကောင်းရာသူဂတိသွားတဲ့သူတဲ့နော်နော်ကောင်းတာလုပ်ပြီးတော့မကောင်းတဲ့ဒုက္ခတွေကိုသွားတဲ့သူမကောင်းတာလုပ်ပြီးတော့ကောင်းရာသူဂတိကိုသွားရတဲ့သူမကောင်းတာလုပ်ပြီးတော့မကောင်းတဲ့ဒုက္ခတွေကိုသွားရတဲ့သူဆိုပြီးတော့ပုံကိုလေးမျိုးရှိတယ်တဲ့နော်အဲ့တော့လူတွေကဖြစ်နေတော့တာနော်ဩသူကုနော်မြင်နေတော့တာနော်သူကြည့်ပြီးတော့ဩမြင်နေတော့တာ तू ကတော့ကုတို့ပြုနေတယ်နော်နော် तू ကတော့အကုသိုလ်တွေပြုတ်နေတယ်လို့ဒီလိုသားချက်သူတန်တန်မှာတကယ်အကုသိုလ်တွေဖြစ်နေလားကုသိုလ်တွေဖြစ်နေလားဆိုတာဘယ်သူမှမသိနိုင်အဲ့တော့ဥပနိတ္တယတ္တိဆိုတာအားကိုပြောတာနော်တစ်ချိန်လုံးကောင်းနေခဲ့ပြီးမှတေရန်လေးကြတော့မားတယ်မကောင်းတဲ့အာယုံနဲ့တွေ့ပြီးတော့ဒုက္ခိသွားရတာမျိုးလည်းရှိပါမရှိဘူးလားရှိတယ်ဖြစ်နိုင်တယ်နော်
the chain the shower long good or you look at by Tigani Jarama, no, Macaune Ayone, Twiggy Roma, Care, no, Togri, why? I don't promise you, Nare, O Dilo, who do same chitney, the Juyaro, tomorrow the Togri, oh, no, clanny, clammy on a Roma, no, Togri, Nini Roma. And then those who are thought of them, the chit the Juyaro, the mammy Sinaye, Jolly Nama, Togri Boma, Kali, the mammy Sinano. Naro Coco Yantim Giwan and Naro Ti, you know, to be young Marel, Tinjim Tane, no? Cosima, no? Kaimare, no? Kaimare, the Yamashini, did you are the Mamishina, Dogrin, Chitaland, or Mokwau, so our long thing. Oh, Naro, no, Tiga Jotani, Naro Ti Lucian, no? Dugri, Tuamarelu. Dilu Yonji Talo Miau, Yonji Chene, the Dugri, Dugri, Tuano Miau. No, I love the anime to Aluya. No, or to wrong out the Luyongi Nidawe, Dogri or Naramapuro, Ulubaduma, Kuhako to Ara Chilani, Gilania. No, the Chilania, Koko to Ara Chilani. No, Upanetia in Benjasia. No, Upanetia. In Ajia, Mia, so Tao Bior. No, no. Not to go out, Dinia, my Pashi, leader, solution in. The mummies in your house on by Glima, Chichiga, Utu, Boss, and then Book, no Upanetia, Jessie, not Jessie, oh, yeah, Bokalopi, Upanetia, Jessie, not Jessie, oh, yeah, clean up and then be Upanetia, Jessie, not Jessie, oh, so don't buy share. No, I don't buy car, no, at all. Utu, Boss, and then be a bye, no, I cook your air, Bokalopi, bye, Dina, the Nambi, so a bite. No, Utu, ne Boss. Utu ne bozen, no? Utu, no? Utu bozen. Dariale upanidia desire, no? Tiatu diame yavo solution, Utu tapaya, bozena tapaya, so she put lo at it, no? Edo, di ratta chauba, nyata al sario, no? Apu ee, yadi utuli, dia nyata dame, dia tine solution, no? Say go, Ninjan, Biro, no, the Mari di Dolame, at all, D, the Mari diani, the same thing Kara diario, Nianti, Yami, Biroma, Pinian diari, Dolame, Tatiaya, Nine, Esura, the Utune, Bosem, Male, Ubanetia, Chitja, no, Napoku, Pokalopi, Pokalopia, Poku, no, Poku, Suraleve, no, Mia. No, the Upanetia, Archie and Mia, Chet, no, Gaune Pokone, Baumi, Gaunari, Lailome, Magaune, Pokone, Baumi, no, Magaunari, no, Puni, Da, Huapo, Ubamaso Bazo, no, Uma, Magaunari, O, no, Puni, the Zadata, Bruna Baule, Zadata Bruna Baule, Tiwada, no, oh, there, Tatua, Tiwada, ha, the Pokalopi, Chet, the Zadata, Archie and Mia, no. The Gelu Dare is at the heart, and no, the Gelu, the Dipo Coneda, Mapon like the Woo Solution is at the heart. Dipoa Marin, Dua, no, or Mediapodia Yamapoko Chet, no. Not a good thing at the Nambi, no. Tina the Nambi Suraja or Pau Biora, so Tina the Nasora, Nia Tangi, Jiao, a salt or old Ain Sarayo, Tina the Nalukora, no. At a Tina the Nambi Jaro, no. Dilo Gimare, no, Dilo a talk of good jewels or a palace or a cajaro, I look a sub or only a tangin, the alleve, no, they are out of domes, solution, the mummy sunyae, more than me, Joanne, no, Dilo days of Gully out him, Adwa, Biroma, they are to a time cool and more less or the Maricong Yamma, the Yamma, no, at all, a more a cajaja nanane, no, baby chaja, or who are bought, Dilo. โอ้จ้องเนี่ยทายเนี่ยแล้วเนาะโอ้หัวผิดเลยเปล่าเนาะอุปาเนติยาผิดแล้วส่วนเนาะมีเสียเสียบ่เนาะโหรงอ่ะสุติตะเป็นออกมาแล้วตั้วไปแล้วจิ่งจั่นอ่ะทุบจ๋าล่ะสิเลยดาแลโหโลโมยวเนี่ยบ่ฮู้ติเปลี่ยนไอ้เยออกมาเนาะอินเตอร์มาใต้ใส่ยิงเด้นี่แหละดีโลเนาะติดิติเป็นนี้โหเนาะดิติเป็นนี้โหตีนาตะนันปิตีนาตะนะอนีเนี่ยเนาะเนี่ยมีอ่ะดีอาจิเนี่ย Upanetia Kissi and Nina Tonchari, Dilutia Chinjanda. No, Dajamlo, Tina Tanambi, Upanetia Kissi, Osura, no, go, Nere, Dilo, a salt of all, a junk and the alley, no, Upanetia Kissi, Chickabo. Dajamlo, Utu, Bozin,
ปกโกเนี่ยจองอสอองไอ้เนี่ยซะล่ะยาឧបเนติยะปิสิริဖြစ်တယ်ဘဂရုပနေတရားကိုအရောက်ောက်တဲ့အခါမှာခုနကတော့ဟာလीเนาะခုနကတော့ဘလဝဖြစ်တော့ဆိုပြီးတော့เนาะကုတုအကုတုကံ 33ပါးကိုကောက်တာရှိတယ်เนาะအဲ့တော့သူကเนาะဘလဝဖြစ်တော့ဆိုတာသူကောက်တယ်လေအဲ့မှာလीเนาะသူကတော့ခြုံကောက်ထားတာဖြစ်တယ်เนาะသူကခြုံကောက်ထားတယ်အဲ့တော့ ဟုတ်ပြီဒါဆိုရင်ဥပနိတ္တယကเนาะဥပနိတ္တယကတော့အရင်ဟိုမရှိဘူးเนาะဥပနိတ္တယကဒါလေးပဲဆိုတော့ဒါလေးပဲဆိုတော့ကေခင်္စနာခင်္စနာဟိုဒီဥပနိတ္တယပစ္စည်းလေးကိုပူဇော်ပေးပါလားယင်ပါဠိတော်လေးကိုဟုတ်ကဲ့ပါခြိလိုက်ရင်ပဋ္ဌာန်းစာအုပ်ပေးနိုင်ပါရှိလားဥပနိတ္တယပစ္စည်းရောကေပူဇော်ကြည့်ပါဦး ကုပ္ပနိတ္တယပစ္စယောကေပူဇော်ကြည့်ပါဦးကုပ္ပလာဓမ္မပစ္စည်းမာနံပစ္စည်းမာနံပစ္စည်းမာနံဓမ္မနံကုပ္ပနိတ္တယပစ္စယောနာပစ္စယောပုရိမာပုရိမာကုပ္ပလာဓမ္မပစ္စည်းမာနံပစ္စည်းမာနံအကုပ္ပလာနံဓမ္မနံကေတင်စီဥပနိတ္တယပစ္စယောနာပစ္စယော ပူရိမာပူရိမာကုသလာဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလာနံဓမ္မနံပါဠိတရားပစ္စည်းနာပစ္စယောပူရိမာပူရိမာကုသလာဓမ္မပစ္စည်းမာနံပစ္စည်းမာနံအကုသလာနံဓမ္မနံဧတင်စီဝါနိတရားပစ္စည်းနာပစ္စယော ပူရိမာပူရိမာအဘဂဒာဓမ္မပစ္စည်းမာနံပစ္စည်းမာနံအဘဂဒာနံဓမ္မနံဝါနိတရားပစ္စည်းနာပစ္စယောပူရိမာပူရိမာအဘဂဒာဓမ္မပစ္စည်းမာနံပစ္စည်းမာနံကုသလာနံဓမ္မနံဝါနိတရားပစ္စည်းနာပစ္စယော ဒီကနောဒီကနေပြပစ္စည်းနာပစ္စယောဒီနာကနံဒီဝါနေပြပစ္စည်းနာပစ္စယောအာတုပါတုပါတုဟုတ်ပြီအခုဒါဆိုရင်ပုရိဇာတာကိုတက်ကြနော်ပုရိဇာတာပြမကျမကခုလုံးမေးချင်လို့ပါအဲဒါဆိုရင်ဒီကုတုကနေအကုတုဖြစ်တဲ့အခါပြီးလို့ရှိရင်အကုတုကနေကုတုဖြစ်တဲ့အခါကျရင်အနန္တရူပနေတယပစ္စည်းရမရပဲနဲ့အာရမဏူပနေတယနဲ့ပကတုပနေတယရနိုင်တာလားဆရာမ ကြည့်ကြည့်ပြန်မေးပါအောင် sorry ဟုတ်ဆရာမဟိုကလေအဲကုတုကနေအကုတုကိုကေတင်စီနဲ့အဲ့အချို့တလေးအားပေးတဲ့ဟိုအားဝါဖြစ်တဲ့ဟုတ်ကဲ့ကေတင်စီပါတဲ့ဟာဟုတ်တယ်နောက်ကနေဟိုဥစ္စာကနေပြီးတော့အကုတုကနေပြီးတော့ကုတုပြန်အချို့ပေးတဲ့အခါမျိုးတွေအခါကျရင်ဟိုဥစ္စာမတူတဲ့အတွက်ကြောင့်မလို့အာရမဏူပကတော့အချို့မပေးဘဲနဲ့အဘလို့ရှင်အနန္တရူပနဲ့ အကျိုးမပေးပဲနဲ့အာရမဏူပရဲ့ပကတုပရဲ့အဲ့ဒါအကျိုးပေးနိုင်တာလားဆရာမဟုတ်တယ်ဟုတ်တယ်အဲ့လိုပြောတာเนาะဟုတ်ပြီအခုเนาะဟော ပုရိဇာတာပုရိဇာတာလေးကိုသွားရအောင်เนาะပုရိဇာတာအခွင့်အားစာမျက်နှာဘယ်လောက်မှာရှိလဲအားဒီမှာ37မှာပဲเนาะเนาะ37မှာပုရိဇာတာအခွင့်အားလဲတော့ဝိထုယုတ်6ပါးနဲ့အာယုံ6ပါးပစ္စည်းတရားတို့ဒီပစ္စယုတ်ပံတရားများဤရှေးမှာရှေးဥစွာကြိုတင်ဖြစ်နေ၍တည်နေသည်ဤအဖြစ်ဖြင့်ယေရှုပြုခြင်းတဲ့เนาะ တည်နေသည်အဖြစ်ဖြင့်ယေရှုပြုခြင်းကိုပုရိဇာတာအဲ့တော့ပုရိဇာတာဆိုတာရှေ့မှဖြစ်တဲ့သဘောပေါ့เนาะသူကအကြောင်းတရားတွေကကြိုတင်ဖြစ်နေနေခြင်းသဘောเนาะအကြောင်းတရားတွေကကြိုတင်ဖြစ်နေနေတဲ့ယုတ်
Yok di ne a jesu jura, no, di puri zaga besi, the new way she, no, tu leve, no, jokani yo nango jesu jura to the new way she, no, hola, I don't know, ka, a chapo manchi ji lai di, no, yok di ne a de psi, hola, a chapo nema she, no, normally, yok di ne a de psi, no. You dinner at the PSC, so a cajaro, to our palace solution, no? To live it. And a new quail, eh, Dima? No? Who is that? Oh, no, new quail, no? No, new quail, who is that? No? No, new quail, eh? So, which two bullies are darling? Aramana bullies are that, so you know, you quit our woma, do our which two bullies are that, my work car, Ramana bullies are that, so you're not the new organic quit, get quit out, no new bono, which two bullies are darling, Aramana bullies are that, you see, no new quit. Hello, quit it, come, my which two bullies are that, or Kunaronga, which two bullies are that, make the yard, so you're shamed out, get on it, do I eat it? Now, which are Ramana bullies are that, or which are Ramana bullies are that, make the yard, and do I eat it, so you're shamed out, no? No, not who are Aramanu, Aramana Burizata, Aramana Burizata, Aramana Burizata, Pisia, Jaro, Dimajaro, Duano, Eri Aramana Burizada, ne, would you Burizada, Aramana Burizada, oh, the mummies in your blue, quemless, or yen, Kunaro, a queen of Yanji labor. No, a queen, Samina, those are ticker, a queen of Yanji labor. A queen of blue queen, Haro, so Lucine, no. With two yo chow barney, are yo chow bar, you see the arrow, the look, your ass draw. With two yo chow baga, with two bullies at that, if you are yo chow baga, Aramana bullies at that, you see the evil, you know, quail I do yard. Got to be all right, with two yo chow barney, are yo chow balu, yolu, no, are yo chow balu, yolu. The gay lying, are yo nga, nabare lame, was she? The bomb at lank quail like that, no, with two yo chow barney, do you appoint with lank quail like that? With two yoke chow barne, ayo, chow bars or awo, no, flank quay like that. At all. No? At all. Sucko with two side, the with two yoke chow bar, you see the area. With the sucko winging, sare winging, winging, nebot, no? Sucko winging, sare, the winging, the winyana dead. What do you got chow bar look, yolo? Winyana dead corner bars or an end the area. But with the Akanaida, with two bullies at that dinner, Jesus Dula. With two bullies at that John Johnny. No, then the other old man, with two bullies at that Suraga. Saku sare, no? With two yoke chowpa. Saku sare, with two yoke chowpa, so in Saku Doda Gana, Zaywa Gaya be, hurry out with two yokoa, call you my chowpa be, mamala. No, any with two yoke chowpa, any dizzy the area, Saku Wayne sare. Wenyana de Kunabalo. Hurry over to Lubara, Pieta, Dredjang Malo. Kunaronga, with two young Nabaga. No, Rubound the Rangana, rather young Sure. No, the Ayo young Nabao, to a meadida, sorry, the Ayo Nabago, Kunaronga, Jore, no Saku with two daughter to Ghana, with two Zenga, with two Kaya, with two Sure, any with two young Nabao, Kunaronga, Jore. Do we be in Sawinian Pitta, in Sawinia, Winyanga, meet up either. Now, some Jenny, a hurry out with two Jenny. Any hurry out with two or a monoda and a monowinyana that got one meet up to the Dinia Mawinyana that corner balloa. Hurry out with two yoke chow balloo, meet a look your. Ah, hello, me less or ye. Any, but with the a car, mother, do a bullies at that dinner, Jesus to be me, a deal your, no? Yabio, no? With two yoke chow bab, you see the yari, oh, no? When you're not at Conabas or Nanda yari, ya, but with the akama, no? With two bullies at that dinner meeting that chong yo like that. No? Then do the ome, with two yoke chow bab, you see the yari, ya, no? That you see the ya. Saku, when you're not at Conabas, so then Nanda ya, dag up your seal and the yari, oh, but with the akama night, like ah. Oh, with the carnita, little data, or with the carnita, with two bullies at that dinner, Jesus Judah. No? Not the cool. Aramana bullies at that. Aramana bullies at that jarro. Rubayon sare ayon nava. So you rubayon that down, and now ratayon, put up ayon, so you're no? Damayon mapau. Do I ayon nava?
ไอ้อายุ5บาเตียรู้ห่าสักขุวิญญาณซะเด้เนาะปินสวิญญาณน่ะสุดะนันเตียรี่โหอารามณปุริสาตะตัตติเนี่ยเจซุจุอารามณปุริสาตะตัตติเนี่ยเจซุจุနိုင်นาก็ไอ้อายุ5บาပဲရှိတယ်ဓမ္မယုံကอารามณเนี่ยเนาะอ่าဓမ္မယုံကိုตั้วแท้လို့မြင်အောင်ဒီနေရာเนาะဒါကြောင့်အပေါ်မှာတော့ตัวอายุ6ပါးဆိုတော့ तू อ่ะဟိုဟရယဝိတ္တယုတ်ပါတော့ဓမ္မယုံကိုသူကထည့်ပေးတာဟိုဒီဘက်ကဝိတ္တယုတ်6ပါးနဲ့ဆိုတော့သူကထည့်ပေးထားတာเนาะအာယုံ6ပါးပစ္စည်းတရားလို့သူပြောထားတာဒါပေမဲ့ဒီအာရမဏပုရိဇာတကိုကောက်ရင်တော့အာယုံ5ပါးကိုပဲကောက်ရတယ်เนาะအာယုံ5ပါးကိုပဲကောက်ရတယ်တော့ပြီးတော့ဝိညာဉ်ဟိုဒီပင်စဝိညာဉ်5ပါးကိုပဲကောက်ရပဲပင်စဝိညာဏဓာတ်ပေါ့เนาะစိတ်အားဖြင့်ပြောရင်ဘယ်လောက်လဲဒွေပညာဒွေ30ဝိညာဉ်အေးပါဟုတ်တယ်ဒွေပင်စဝိညာဉ်30ကိုပင်စဝိညာဏဓာတ်လို့ခေါ်လိုက်တာမဟုတ်ဘူးလားเนาะဒွေပင်စဝိညာဉ်ကိုစိတ်အားဖြင့်ခေါ်ရင်10ပါเนาะဝိညာဏဓာတ်အနေနဲ့ခေါ်ရင်တော့ပင်စဝိညာဏဓာတ်လို့ခေါ်တယ်ဒါကြောင့်သူ့5ပါးလို့ဓာတ်5ပါးလို့ပဲသတ်မှတ်တဲ့အကြောင်းမလို့ခုနတော့ငါမနောဓာတ်ကတစ်ခုရဲ့เนาะခုနဟိုဘက်ကဟိုသူက5ခုမနောဓာတ်ကတစ်ခုမနောဝိညာဏဓာတ်က86ပါးတော့မနောဝိညာဏဓာတ်ကတစ်ခု2ခုရဲ့ဒီပင်စဝိညာဏဓာတ်က5ခုရဲ့ပေါင်းရင်ဝိညာဏဓာတ်အလုံး5ပါးရတယ်ဆိုတာဒါကိုပြောတာရမလားเนาะအဲ့တော့အဲ့ဒီပင်ဒီရူပယုံစတဲ့เนาะဒီအာယုံ5ပါးရုပ်တရားတို့ဟာเนาะဒီစက္ခုဝိညာဉ်စတဲ့ပင်စဝိညာဏဓာတ်ဆိုတဲ့နံတရားတွေကိုအာရမဏပုရိဇာတတ္တိနဲ့ကျေစုပြည်တယ်လို့နော်ဒီနေရာမှာပစ္စည်းတရားကိုရုပ်လို့ကောက်ပြီးတော့နော်အဲ့ဒီဓမ္မယုံမှာကအာရမဏထဲမှာထည့်ကောက်လို့မရတာကဓမ္မယုံထဲမှာကစိတ်စေပတာတုခုမှာနိဗ္ဗာန်ပညာ6ဆိုပြီးရှိသမျှသောတရားတွေကအဲ့ဒီထဲမှာပါနေတာဖြစ်တဲ့အတွက်ကြောင့်မလို့နော်သူကဒီဟိုအားထဲမှာအာယုံထဲမှာเนาะသူထက်ောက်လို့မရအောင်ဓမ္မယုံကိုဒီညမှာထက်ောက်လို့မရတာဖြစ်တယ်เนาะเนาะအဲ့တော့ဒီအချက်ပေါ်တွေကသူ့ရဲ့အရာောက်ကိုကြည့်တဲ့အခါမှာเนาะเนาะကြည့်တဲ့အခါမှာသူကဗါတယ်လေအာရမဏပုရိဇာတကိုကြည့်တဲ့အခါမှာသူကပြစ်စုံနိဗ္ဗာန်ယုံ18ပါတယ်เนาะဒီဟုတ်တယ်เนาะဒီနေရာမှာဘာလို့ခေါ်ပကောက်ထားလဲဆိုရင်เนาะပစ္စည်းယုတ်ပံဖြစ်တော့နိဗ္ဗာန်ယုတ်18ပါးဒီပစ္စည်းတယ်เนาะပင်စကားဒီဥစ္စာဘာလဲဆိုရင်ပင်စဝောကာရဘုံမှာเนาะပင်စဝောကာရဘုံမှာအာရမဏပုရိဇာတပစ္စည်းကိုရခိုက်မှာเนาะရခိုက်ရရနေရဆိုရင်တွတ်ရှိရအဲ့တော့ဒီအဲ့လိုဖြစ်တဲ့အခါမှာတော့ဟိုမှာကာမတောပနစိတ်က54ပါနော်နော်ပြင်ဗါတယ်လေပြင်စောကာရဘုံနဲ့အာရမဏပုရိဇာတပစ္စည်းကိုရခိုက်နဲ့ရနေဖြစ်တော့ကာမတောပနာစိ54ပါးရဲ့အဘိညာဉ်တွေးရဲ့အပ္ပမနာအပ္ပမညာကျင်သောစိတ်သိပ်50ရဲ့ကိုသူပစ္စည်းဥပ္ပံလို့သူကောက်ထားတယ်နော်အဲ့တော့ဟောအရာောက်တွေကိုအရင်ပြောနေနော်ဥပမာဥပမေယကိုပြောဖို့ကြံနေသေးတယ်နော်အဲ့တော့ဒီပုရိဇာတကနော်ရှေ့မှာကြိုတင်ဖြစ်နေတဲ့သဘောနော်သူကနေလနဲ့ဥပမာပေးတယ်နော်နေလနဲ့ဥပမာပေးတယ်ဝိတုယုတ်6ပါးနဲ့အာယုံယုတ်5ပါးကတော့ဥပမေယပေါ့နော်နေတို့လတို့ကတော့ဥပမာပေါ့အဲ့မကဘာဥကာလမှာနေနဲ့လတို့ကရှေးဥစွာကြိုတင်ဖြစ်နေနေပြီးတော့၄ရောင်စသည်လို့နဲ့နော်ကဘာကြီးနဲ့ကဘာကြီးပေါ်မှာရှိနေတက်ရှိတက်မဲ့အရာဝတ္ထုအားလုံးကိုသူကကျေစုပြုပေးတဲ့အတွက်ကြောင့်မလို့နေနဲ့လနဲ့ရဲ့ဘာကိုဥပမာအနေနဲ့ယူတဲ့ဒီတူပဲသူရဲ့ဝိတုယုတ်6ပါးအာယုံယုတ်5ပါးဒီယုတ်တရားတွေကတော့ရှေ့ကနေကြိုတင်ဖြစ်နေပြီးတော့နံတရားတွေကိုပုရိဇာတတ်တဲ့တတိနဲ့ဂျေစုပြုတယ်ဒါကဥပမေယပေါ့နော်ဒါကအဲတင်းကြိုပိုင်းမှာလည်းဒီတိုင်းပဲပေါ်ပြထားတယ်အဲ့တော့ပါဠိတော်ကိုကြည့်ရှင်သွားမယ်အဲ့တော့ပါဠိတော်ကိုကြည့်နော်ပါဠိတော်ကိုကြည့်အောင်ပုရိဇာတော့နော်ပါဠိတော်လေးကိုကြည့်အဲ့တော့ပါဠိတော်မှာကြည့်လို့ရှိရင်ခုနကတော့ဝိတုပုရိဇာတာနဲ့အာရမဏပုရိဇာတာကိုဘယ်လိုခွဲမလဲဆိုလို့ရှိရင်เนาะပထမပိုက်သက္ခာယတနံနဲ့စတယ်เนาะပုရိဇာတာမှာเนาะသက္ခာယတနံကနေစပြီးတော့เนาะ
no, ngabai miao phit de kaya yatana athi ga vuttu purisata no naw taka 6 pai miao phit de rupa yatana ga ni pi lo naw pai ga no naw pai ga tu aramana purisata lo 2 pai khwe lo ya de no o naw song pai phit de ne yan rupan nitaya so de no yan rupan nitaya so da le shi de no yan rupan nitaya mano dhatu sa mano vinyana dhatu sa vittanti so de ari apai ka ro tu a hariya vittu o tu a hnyon tha ga phit de twa chaung lo tu le vittu purisata de no aro aramana purisata ga satthama bai ka ni pi ro tu a ho a thi twa me no hotta bai yong thi twa me okay no ဟော रूप यतनं तत्त यतनं गन्ध यतनं ठी तोमे เนาะ चने अरि यन रूपं सोरे अपाइ गली पो नाउ सोंग बाइ नाउ सोंग बाइ เนาะ तू आ वट्टु पु रे जा रा रे मा खे आ मे यन रूपं नैताय सो तो हा रे वट्टु अ न्यों ना अरो वट्टु पु रे जा ता मा เนาะ वट्टु पु रे जा ता मा เนาะ सक्खा यतनं เนาะ सक्खा यतनं सक्खु पतारा युति နော်စကုဝိညာဏဓာတုယာစသဖြင့်နော်နော်စသဖြင့်ဒီမြင်သိစိတ်ဖြစ်တဲ့စကုဝိညာဏဓာတ်အာလကောင်တန်တမြုပ်တကာနံနော်ထိုစကုဝိညာဏဓာတ်နှင့်ရှင်ကုန်သောဓမ္မနင်္စနော်ဓမ္မနင်္စစေတသိက်တရားတို့အာလကောင်ပုရိသကပစ္စယေနရှင်း၌ဖြစ်နေခြင်းဟူသောပုရိသကတတိဖြင့်ပစ္စယောဥပကာရကောကျေးဇူးပြုတတ်သည့်ဟောတိဖြစ်၏ဆိုပြီးဒါသက္ခာယတနံလို့ခေါ်တဲ့သက္ခုပတာရယုတ်ဆိုတာကเนาะအစ္ဆတတန်ထံမှာရှိတယ်เนาะသက္ခုပတာရယုတ်ဆိုတာအစ္ဆတတန်ထံမှာရှိနောက်တစ်ခုကအာရမဏပုရိဇာတမှာရူပယတနံဆိုတဲ့အပိုက်ကိုကြည့်လိုက်เนาะသတ္တမညရူပယတနံဆိုတဲ့အစင်းရူပယုံဒီသက္ခုဝိညာဏဓာတုယာစသက္ခုဝိညာဏကအာလကောင်တန်တံပြုတ်တကာမင်းစနော်တန်မြုပ်တကာနဲ့ထိုးစက္ခုဝိညာဏဓာတ်နှင့်ရှင်ကုန်သောဓမ္မနင်္စနော်စေတသိက်တရားတို့ကလည်းပုရိသတာပစ္စယေနရှင်း၌ဖြစ်နေခြင်းဟူသောပုရိသတာပစ္စယတတိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏ဒါကရူပါယုံလို့ခေါ်တဲ့အာယုံယုတ်ခုနကဗဟိတတန်တံမှာရှိတဲ့ယုတ်နော်ခုနကပြောတဲ့သက္ခာယတနကအစ္ဆတတန်တံမှာရှိတဲ့ယုတ်အခုဒီရူပယုံလို့ခေါ်တဲ့ဗဟိတတန်တံမှာရှိတဲ့အာယုံယုတ်နဲ့ဒီမိမိရဲ့အစ္ဆတတန်တံမှာရှိတဲ့သက္ခာယတနဆိုမျက်စိအကြည့်နဲ့ဒီနှစ်မျိုးဟာနော်ဒီနှစ်မျိုးဟာသက္ခုဝိညာဉ်ဖြစ်ဖို့ဆိုလို့ရှိရင်ရှေ့ရနေပြီးတော့ကြိုတင်ဖြစ်နေခြင်းအဖြစ်ပုရိသတတ္တိနဲ့ဒီဟာကျေစုပြုတာအဲ့တော့အာယုံကလည်းပဲပုရိသတတ္တိနဲ့ဥပမာရူပယုံပေါ့သူကလည်းအာယုံနဲ့အာယုံနဲ့ဒီဟိုအာယတနလို့ခေါ်တဲ့ဝိတုယုတ်ဒီစက္ခုဝိတုယုတ်ဒီနော်ဟိုစက္ခာယတနအာယုံနဲ့ဓွာရနဲ့တိုက်တော့မှဝိညာဉ်စိတ်ဖြစ်တာမဟုတ်ဘူးလားအဲ့လိုအာယုံနဲ့ဓွာရနဲ့အဲ့လိုတိုက်တဲ့ခုနကပြောတဲ့စက္ခုဝိတုယုတ်ကရောအာယုံရောဟာဝိညာဉ်စိတ်ဖြစ်ဖို့အတွက်အရှိမကြိုးပြီးဖြစ်နေနေတဲ့အတွက်ကြောင့်မလို့သူကခုနကအာရမဏပုရိသတာနဲ့ဝိတုပုရိသတာနှစ်ခုရှိမှလာဖြစ်နေတာဘယ်သူ့ကိုလာပြီးတော့ကျေးဇူးပြုလဲဆိုရင်ခုနစက္ခုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်စတဲ့အဲ့ဝိညာဉ်စိတ်တွေဖြစ်ဖို့အတွက်ကိုသူကလာပြီးတော့ကျေးဇူးပြုတယ်เนาะဒီလိုကြိုတင်ဖြစ်နေနေတာเนาะဒါဆိုလို့ရှိရင်ဒီနေရာမှာမေးစရာရှိတယ်เนาะဒီလိုကြိုတင်ဖြစ်နေနေတာဟာဘယ်အချိန်ကလေးကနေပြီးတော့ဖြစ်နေတာလဲနှစ်လရဲ့ဘလောက်ကြာပြီလဲလို့ဒါစဉ်းစားစရာဖြစ်တယ်ဒီဝတ္ထုယုတ်ဒီအာယုံနေရာအရှိမလာပြီးတော့မှကျိုတင်ပြီးတော့ပုရိသတာတတိနဲ့ဟလာဝတ္ထုပုရိသတာရဲ့အာရမဏပုရိသတာတတိရဲ့နဲ့အာယုံယုတ်ကအာရမဏပုရိသတာတတိနဲ့ဒီသက္ခုဝိညာဉ်စိတ်ကိုလာပြီးတော့သူအဲကျေစုပြုတယ်ဝတ္ထုသက္ခုဝတ္ထုလို့ခေါ်တယ်နော်ဒီဝတ္ထုယုတ်ကကြတော့ဝတ္ထုပုရိသတာတတိနဲ့ဒီသက္ခုဝိညာဉ်ကိုလာပြီးတော့ကျေစုပြုတယ်ဆိုရင်ဘယ်ချိန်ဘယ်ကာလတည်းကနေတော့အရှိမလာဖြစ်ပြီးတော့မှကျေးဇူးပြုနေတာလေဆိုတာကိုသိဖို့လိုတယ်เนาะနှစ်လရက်ဒီဘလောက်လောက်ကြာပြီးတော့နေပြီးတော့မှကျေးဇူးပြုနေတာလေဆိုတာကစဉ်းစားစရာเนาะစဉ်းစားကြည့်ဒါဆိုစဉ်းစားကြည့်မယ်အတူတူလိုက်စဉ်းစားမယ်အဲ့တော့သက္ခုပတာရယုတ်ဟာเนาะဓမ္မမင်းရှင်များသက္ခုပတာရယုတ်ကကံကြောင့်ဖြစ်တဲ့ကံစားယုတ်เนาะပတာဘာဝဟာရယဇီဝိကိုကုတိကံကြောင့်ဖြစ်ရသည်ဆိုတာယုတ်ပိုင်းမှာသင်ခဲ့တယ်မဟုတ်ဘူးလားအဲ့တော့ဆိုလို့ရှိရင်
Patara yok lo kore, saku patara yok. Saku patara yok di kanjang pite, diyo kamza yok po. No, saku patara yok sa kamza yok. Adi kamza yok di halewe, no, pritende ye. Upakna ga ni sabiro, di pritende ye, no, pawati akarima. Ni ye yin loe, no, ni ye yin at the shawtoane de loe, no, turale, saito ye, kna rain ma. Yoga yale, pretending a sani, your sabio, pretending saying that to yoga sabi, chit like it. Suvaro, no, suvaro, chite, at all, and pretending is a bono, suvaro, pretending is a ma, pretending is a gun. Upa tea beans with Kunaroa, Namuna chain like that. Upa, patama, upa ma, no, patama, upa ma, patamazo, yosa tete. Dutia, palace on ye, dutia yoga, beche ma, tapchen, and less on ye. Pretani Kunara, Pretani, they say, Upa tea, Benlo Guadamla. Italina comes, you know? Pretani Zega Savi of Tete Gama. Do I say the canap and a chenna chile? Say the canap and a chenna chile? Don't get Upa tea, Ben. Do I? Yoke or Quesore, Kama, Yoke, Hari, Ye, Ye, Netu. Say the canarine, canarine, ma, chit. Have we met to choke, Kama? Nazanet. Kenangan as an actor chetama to not Lisa Gojeti TV Roma, TV Roma bang up and mother chowless way. Naza to Chemiao Jarama to choke. Dabi met to pinny, yogi pinny are canada and ma. Chit it. Does a lushy yin. Upa tea beans or yin. Upa tea beans of Kunara Bure. No pretty thandy, Zekubira. Upa tea bean or say the lone chitakama. Upa ma, Sabio, but mazo, you upa chit. No upa sore. Please, did you who are for pretending say ye upa canama, a tamauzon sabi or yoga ubet? And a dutia yoga tima tabi ubet. No, be my jarom of chito, not a pretend is a choki or bowing a sap or a patamabo when my tatia say tatia yoga tabi ubet. Hello, hello, yoga is me, ye yellow, zetai tip you, a upa time, my chimney, yogi ha. Do ye yoke steppy, a kuna dore. Say the cana, suck on the check, canning as an at the check a yah. Do a tapi, cho to a jar. Get dilosology, dilu sub by chin, eh? Nas at the cheteka. Eh, which two yoga bullies at that tine? No, the bullies at that tine? No, Jesu puny the lay, so I shajia. No, a good dia o shama chitta the jamalo, a good shia o sao, shimbia. No, shimbia. Say the canang as at the cello ma, chinny yoga, along bar chinny lesson, but a mark the checker upa beady ne, dutia tiani sabi ro, doa, laser and a goja, say laser goja long tea, yoga a jai deeda. Say gala get up yet up chin like get up in mellow, adi yoga, as at the check, say a lady ma tea and in a laser goja, tea be she. No, at all. I think you are long a bullies are that the yanni da la lo so yen, mahobu. I lo yanni, mahobu. At all. Kunara, but I ha yogi ya. Kanarai ma, chinibi, dazolushi. Kuna saku dariga, which is in the cool tia. Not saku dariga, which is in his jetia. Not a tida boing, boing asalena, boing good jesida. Yen sadora was then. No saku wing in them brace and then did not water zok on a change rayo. Connecting the Latina, Passet and Awuza, Yong, Za connecting Yong, Nicking, so we are tapchit, so I do. I look at a car, ma, no? I look at a car, ma, no? I don't. Kuna, Dina, da, say, I need your, I don't. Saku, patara, ne, Rubayon, so I so me. No? So me, so I do. Rubayon, Tinara, ne, the Viane, no? Seka, Mamma, I knew, which is in Jimmy, no? Which is in Jimmy, no? I thought the witches in Chetome, how it is in Chetomales, so such cool drarica, Saku winions, eighteen men, Saku drarica, witches in Chetome. Chetome so ye, Saku batara ne, Saku batara yo ne, Ruba yo ne, Hala, Kuma, Mimi machine, Rabale, Saku batara. Have you machine is a raga? Ruba yo, ain't a good type. So me, Ruba yo, any low, ten lara net behind the tema, second of man, I knew, no? But man, I do your process sheet at all. Say that me, I'm up. I say that me, I'm up. I'm a gymnast. I win zig don't know sheet. A tea double win, yeah. Boeing us a lena, yeah. Boeing whoop you see that, yes, I see. At all.
မျက်စိနဲ့ရူပါယုံနဲ့စုံပြီဆိုလို့ချင်းအတိတဘဝင်ကိုဖြတ်ကျော်တယ်ဒါကိုလွန်ဘဝင်လို့ခေါ်တယ်မဟုတ်ဘူးလားအတိတဘဝင်ဆိုတာအဲ့ဘဝင်တစ်ချက်ကိုလွန်လိုက်တယ်သူတောက်လျှောက်သူအာယုံကြီးလာပြီနော်ကိုစီမှာအမှန်တော့အဲ့မှာဘာတိုက်နေပြီလဲဆိုရင်စက္ခုနဲ့ခုနကတော့ရူပါယုံနဲ့စက္ခုပတာရာနဲ့တိုက်နေပြီတိုက်နေပြီအဲ့ချိန်မှာတတိတဘဝင်ကိုတစ်ချက်လွန်လိုက်ပြီနော်လွန်လိုက်ပြီလွန်လိုက်ပြီဆိုတဲ့အခါကျတော့ဒုတိယဖြစ်တဲ့ဘဝင်ကဆလနာနဲ့ဘဝင်စိတ်ခက်ဖြစ်တယ်နော်ဘဝင်စိတ်ခက်ဖြစ်တယ်အဲ့ဒါဘာဖြစ်သွားပြီလဲဆိုအဲ့ဘဝင်စိတ်ကိုရောက်လို့ရှိရင်သူကနည်းနည်းလှုပ်ရှားသွားတာကိုလှုပ်ဘဝင်လို့ခေါ်တယ်နော်သူအဲ့အာယုံကိုစတိဖို့အတွက်သူစ조사နေပြီနော်ကြာစ조사နေပြီပထမဘဝင်တစ်ချက်လွန်လိုက်တယ်နော်ဒါဆိုရင်ဓမ္မမိတ်ဆွေများသိရမှာကရူပါယုံနဲ့ခုနကစက္ခုဝတ္ထုဟာစပြီးတော့တိုက်လိုက်တာနဲ့တပြိုင်နက်တည်းမှာအတိတဘဝင်တစ်ချက်ကိုနှောင်းလာပြီးပြီးရင်ဘဝင်ကဆလနာဆိုတဲ့နော်ဘဝင်မှာလှုပ်လာပြီးလှုပ်ရှားလာပြီးရိမ့်ရိုင်လာပြီးလှုပ်ဘဝင်လို့လည်းခေါ်တယ်ပြီးရင်တတိယမြောက်ဘဝင်ဖြစ်တဲ့ဘဝင်ကုပစ္စည်းဒါကတော့သူ့အတ္တထင်လာတဲ့အာယုံရဲ့တိုက်ခိုက်မှုအစွမ်းကြောင့်မလို့သူ့မူလဖြစ်နေတဲ့ဘဝင်စိတ်အလျင်ကိုသူဖြတ်ချလိုက်ပြီးဒါကိုဖြတ်ဘဝင်လို့ခေါ်တာမဟုတ်ဘူးလားအဲ့တော့တီနာတာကိုလွန်သွားပြီဒီဘဝင်အဲ့သုံးဘဝဒီဘဝင်သုံးခုကိုချက်ကျော်လာပြီးတော့မှခုနကတော့ပထမဖြစ်နေတဲ့ဘဝင်စိတ်အလျင်ကိုဖြတ်တောက်ပေးလိုက်တဲ့ဘဝင်ခုပြစ်စိတာလဲပြီးသွားရောအာယုံအတိတ်ကိုလက်ခံဖို့အတွက်ပြင်ဆသွားတာဝဇန်းဆိုရဲဝီဇီစိတ်နောက်ထပ်တစ်လုံးထပ်ဖြစ်တယ်မဟုတ်ဘူးလားပြင်ဆသွားတာဝဇန်းကအပြင်ကလာတဲ့နော်ပစ္စုပန်အာယုံနော်ပစ္စုပန်နော်ပစ္စုပန်ပင်စာယုံနော်ပင်စာယုံရူပံတတံခန္ဓာရတ္တယုံပဋ္ဌဘာယုံဆိုရဲအဲ့ဒီအာယုံ၅ပါးလုံးကို तू ကလက်ခံတယ်နော်အဲ့ပင်စတွာရာဝဇန်းစိတ်ကနောက်တနည်းပင်စတွာရာဝဇန်းစိတ်ကိုဒီနေရာမှာဒီပါဠိတော်မှာပူဇော်ရင် तू ကဘာလို့ပြောလဲဆိုရင်နော် तू မနောတ္တလို့ပြောတယ်မနောတ္တမနောဝိညာဏတ္တမနောတ္တမနောဝိညာဏတ္တမနောတ္တလို့ပြောရင်ဒါဟာတံပရိဆိုင်ကိုပြောတာလားပင်စတွာရာဝဇန်းကိုပြောတာလားဆိုတော့ဓမ္မမိတ်ဆွေများထောက်ကြည့်ရမယ်နော်အဲ့တော့ဒီနေရာမှာပြင်ဆင်တာရာဝဇန်းစိတ်ကဟာဒါစက္ခုလားဒါတောတလားဒါဃာနလားဇိန်ဝါလားကာယလားဆိုတာကို तू မလုပ်နေပြီလေစင်ကျင်နေပြီဟုတ်လားစင်ကျင်တဲ့စိတ်မဟုတ်ဘူးလားဟင်ပြင်စာယုံကို तू စင်ကျင်တဲ့စိတ်မလို့ပြင်ဆင်ဒွာရဝဇန်းလို့ခေါ်တာလေနော်အဲ့တော့ तू စင်ကျင်လို့ပြီးလဲပြီးရောစက္ခုဝိညာဉ်စိတ်ကပေါ်လာပြီဟုတ်ကဲ့စိတ်ကပြင်ဆထားတာဝေဇန်ပြီးဘာလာလဲစက္ခုဝိစက္ခုဝိဉဉ္စိတ်ပေါ်လာအဲ့လိုပေါ်လာပြီဆိုတော့မှဩလက်ဆက်တတ်တော့ဒါရူပါယုံပဲဆိုပြီးဟိုပြင်ဆထားတာဝေဇန်ကနေလွတ်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့စက္ခုဝိဉဉ္စိတ်ကရူပါယုံမှန်းတည်ပြီးသူလက်ခံသွားပြီအဲ့တော့မှရူပါယုံဆိုတဲ့အာယုံကိုတည်တဲ့စိတ်လေးပေါ်လာတာဟိုအဲ့ဒါဟိုနော်စက္ခုဝိဉဉ္စိတ်အဲ့တော့စက္ခုပတာရကငင်းစရာရူပါယုံနဲ့စုံလိုက်တယ်ဖြစ်စဉ်တစ်ခုကစတင်လိုက်တယ်เนาะအဲ့လိုစုံလိုက်တဲ့အချိန်ကနေစပြီးတော့အဲ့မျက်စိအကြည်ရုပ်ခုနကစက္ခုဝတ္ထုเนาะတနည်းခေါ်ရင်စက္ခုပတာရရုပ်နဲ့ပေါ့အဲ့တော့သူတို့ရူပါယုံနဲ့အဲ့ဒီရူပါယုံဟောစက္ခုပတာရရုပ်ဟောသူကခုဉ္စာတာတက်တည်တယ်เนาะအဲ့တော့နောက်ထပ်ဆက်ဖြစ်သွားတဲ့ရုပ်တွေကိုမဆိုလို့เนาะနောက်ထပ်ဆက်ဖြစ်သွားတဲ့ရုပ်တွေကိုမဆိုလို့အခုကိုယ်ရိဇာတာတတိရှိတဲ့ရုပ်ကိုကောက်ပြနေတာ။ဘာဖြစ်လိုက်တယ်လဲဆိုလို့ရှိရင်ခုနကဖြစ်စဉ်ကိုစတင်လိုက်တဲ့အချိန်မှာဖြစ်တဲ့မျက်စိအကြည်ရုပ်နဲ့เนาะမျက်စိအကြည်ရုပ်ဆိုတာစက္ခုဝတ္ထုမိမိရဲ့တဏ္ဍာမှာရှိတဲ့စက္ခုဝတ္ထုသို့မဟုတ်စက္ခုပတာရရုပ်အဲ့ဒီပတာရရုပ်နဲ့အပြင်မှာရှိတဲ့ရူပါယုံဆိုတဲ့ကံနဲ့အဲ့ဒီတိုက်လိုက်တဲ့ခဏမှာဖြစ်တဲ့အချိန်ကိုပူရိဇာတတတိရှိတဲ့ရုပ်လို့ခေါ်တာအဲ့ဒီရုပ်ကိုခေါ်တယ်ကျန်တဲ့ဆက်ဖြစ်သွားတဲ့ရုပ်ကိုမကောက်ဘူးနားလည်မလားသဘောပေါက်လားရှင်းရလားဟင်နားလည်ဆရာမနားလည်ကြရလားနားလည်ပါရဲ့ဆရာမကြည့်ပါလို့ပေးချာမကြားလိုက်ဟာပေးချာမကြားလိုက်ဟုတ်ပြီအဲ့ဆိုနောက်တစ်ခေါက်ပြန်ပြောပြအောင်နော်အဲ့တော့နော်နောက်တစ်ခေါက်ပြန်ပြောပြအောင်မယ်ဟုတ်ပြီအဲ့ဒီဒီစက္ခုနော်ဘယ်လိုခေါ်လဲဆိုလို့ရှိရင်ဝိသီဇဉ်မှာစဖြစ်ပြီနော်ဝိသီဇဉ်မှာစဖြစ်ပြီဝ
We didn't the Kusapi de Kama, Atida, Bowen, Boinga, Salana, when Lupia Seda, Pinsa, Dora, with Kusaku Dariga, which he looked yoni, no, Saku Dariga, which is raw, Ruba Yone Banetimale, Sakupatara, and Taima. No, Banetimale, Ruba Yone, Sakupatara, and Taima. No, Sakupatara, and Taima Sure Kajaro, Kuna Ronga, no, D. I own the cool, to the tag like this, so the ne, no, D. Bowing us, sorry, Emma. No, do ye? I don't think of young boat at D. Dabbins or a boy the cool, no, maybe, bowing us a lanas or a bowing woe, canala, long, eh? Be losing, bowing up your cedars or your chacha like me. No, Emma, deep bowing up your cedars or a bowing zig, the alone chacha baby, D. Need to be in the tema. Kunaro, a tight hearted, I don't get sad, Dora, was answered, I was answered, and maybe, no, Kunaro, do a charo, Rubayomela, that I own a lala, I own a bajete, I own Ula, do a I do let him, no. Look and be your sinchin baby Roma, the Huba go pull like Roma, or Daga Saku winging, Daga, Dota winging, Lilo Poramla. No, and so Rubayo Lavare Sumaro, or to Yasapara was and to sinchin like you, or Da Rubayo, Subidomato, no, sinchin be the Kajaroma, Huba can now say the loan at Tapite Kalejao, Saku winging, Zeku Papiate. Akinolesoro to die laraga, Rubayone, Saku with two. Mimi Tana Mashide, Saku with two ne, no, Behita Ayu Mashide, Rubayon, a cool type, be chillara, kitted the jamlo, lapita kaja Saku in Zeko, chitta, no. At all, Pinsara was an ala, Sinjin Biro, Kubaku Polo like the Kaja, now Tonjaro, to Bachelors, Saku in Zit, chit. At all, a cool is at that deal, count a carme. Eddie Saku. Saku wing in Ziku, chip or boat at dwell. No Kuna Ion Kitta is at the Ion, a behaviour with two. No, at the Ayatana Sakayatana, Lavi tea gala, tea gala, any tea gala, any tea a chaina. Chitte yoke, any tea gala, my pitte yoke. Who is that at the Kawari yoke? Any yoke? Eh, at all. Now the chapter dry, the set a chinney yoke, Macau. No, Eddy Kunaro, your songs, Kaima, Chete, Yoko, Gaulare. No, at all. I only went to song, I galama, Chete, Yope, a little solution. If it's a coup that I only you buy your mood. No, the solution, do I mean these a kit? A sacu wayne tet, do I allow saw be your chimney, the less or ye, Kunap your way, a tea dab away, ye, wing us a lanaye, wing whoop your seed, aye, no, no, deep inside your own singe in it. Pinsa Dwara Wizan so say Lee Long Lanko Sobi Pinida. As a gala tila at Nila the Lala. Banakuwe Johnny Ale. Banakuwe to J Labi or Joe Pianiale. Say Lee Long Say Lee Long over Joe Pianina. No? Here you jolale at Dida when us Lena Bwin will be seen at Pinsa Dwara Wizan so say Lee Long Lock Net was sorry or Labi or Pianina. No, at all, deep in Sagara was him be my valley, Saku in his chip. At all, he said, oh, who is that that dine, the Rubayone Sakupatara, Yokdoga, Jesu Durasura, Rubayona Aramana Purizata, that dine, Jesu Dure, Sakupatara, Yoga, which of Purizata, that dine, Jesu Dure. Chenla, Chenla, Nalevayla Shin? Nalevayla Shama. Okay, okay, and I know you. No, I do. D. I don't appear at Jesu Bure, no? A tight tap, net a can that hala, a tight tap, Saragaro. I own yoke, no? I own yokaro. No. Aramanabu is that, no? Do a is that my she, eh? A can that, no? A can that Sakusaya went to Yokoro, the what to Purizata, Dilo, Yora. I look them you quay like it. That's how low, no? A chow the area, Jodian Chin in the air, Solura, no? I don't, Dora Gana Zinwa Kaya, Dayale, Juru Report Mamma Singae, now so good to Jana Garo, now song the Tong Bai Mali, Tong Bai Ma, Rupa Yetanan, Tata Yetanan, Ganda Yetanan, Rata Yetanan, Apila. No? No? I majaro to a bale solution, no? To a jarore, Rupa Yetanan, Tata Yetanan, Ganda Yetanan, Rata Yetanan, Potabayana.
who so at the ayo yoko di no to manoda do ya manoda alaga tan tan the yoka kana no to manoda ni shingon do the man in sa see the day the arrow alaga who is at that you say ye na she night in the do who is at that that you can get say upa karako Jesus you get the hot tea tea dinia ma no manoda do ya sa manoda alaga sora Kunaga Yogere, no, Pinsa Dwarika, which is in Martina, so the Kunabo and Tolom, Chippy Lushin, Chitte, Pinsa Dwara was then sick. No, eight Pinsa Dwara was then sick, or Menota Locora. Cola Mogula Menota Cabari Valley, Menota Toma Barile, Temperate Sign, Sorry, not a low, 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 not a low
င်လာသမျှအာယုံ၅ပါးလုံးကိုသူလက်ခံဆင်ခြင်ပြီးပြီးမှစကုဆိုစကုဝိညာဉ်ပေါ့သောတာဆိုသောတာဝိညာဉ်ပေါ့နော်ဒီလိုဆိုင်ရာဝိညာဉ်စိတ်တွေဖြစ်ကြရတယ်နော်ဖြစ်ကြရတယ်သူကတော့အာယုံ၅ပါးလုံးနဲ့ဆိုင်တယ်ဒါကြောင့်မလို့ဒီပြင်စဒါရဝေဇန်စိတ်ဖြစ်ဖို့ဆိုရင်အာယုံနဲ့ဒွါရတိုက်ရမယ်တိုက်ကိုတိုက်ရမယ်နော်ပြင်စဒါရဝေဇန်စိတ်ဖြစ်ဖို့ဆိုရင်အာယုံနဲ့တိုက်မှသာလျင် तू อ่ะအာယုံအမှန်ဘက်ကိုဥလဲ့ပြီးမှဖြစ်တယ်เนาะအာယုံအမှန်ဘက်ကိုဥလဲ့ပြီးမယ်အဲ့တော့မှအာယုံ၅ပါးတွေကနေပြီးတော့တခုခုကနေပြီးတော့အကြည်ရုပ်တွေပေါ်လာပြီးတော့ထင်ဟပ်လာပြီးဆိုရင်ထင်ဟပ်လာတဲ့အာယုံရုပ်တွေကိုသတိပြုမိတယ်ပြင်စစာရဝဇန်းစိတ်ဆိုတာမျိုးကပေါ်လာရတာဖြစ်တယ်အဲ့တော့ဒါကြောင့်မလို့ဒီအာယုံရုပ်တွေကကြိုတင်ဖြစ်နေပြီးတော့မှပြင်းစဒါရဝဇန်းလို့ခေါ်တဲ့မနောတက်ကိုပုရိဇာတတ္တိနဲ့ဂျေဇုပြုလို့เนาะအာယုံရုပ်တွေကเนาะပစ္စည်းเนาะပြင်းစဒါရဝဇန်းလို့ခေါ်တဲ့မနောတက်ကပစ္စည်းရုပ်ပံဖြစ်တယ်ဒါဆိုရင်သူ့ကြတော့တိဏ္ဍဆိုတဲ့เนาะစိတ်၃လုံးစောပြီးတော့ရှေ့ရနေကြိုဖြစ်နေတာပေါ့ဟုတ်လားခုနစကုဝိညာဉ်လုံးကတော့ပြင်းစဒါရဝဇန်းကိုပါထည့်ပေါင်းလိုက်တော့စိတ်၄လုံးကြိုပြီးတော့ဖြစ်တယ်ပုရိဇာတတ္တိเนาะခုနအာရမဏပုရိဇာတရောเนาะဒီဝိတုပုရိဇာတရောအခုပြင်စဒါရဝေဇန်းကြတော့တိနာတဆိုတဲ့၃ချက်ပဲစောပြီးတော့သူရှေ့ကနေကြိုတင်ဖြစ်နေနေတယ်တတ္တိဖြစ်တယ်အဲ့တော့သက္ကဝိညာဉ်တော့ကတော့စိတ်၄လုံးစောတယ်เนาะအခုဒီယုတ်ကတော့သူကယုတ်ယုတ်ဟိုဟာပေါ့เนาะသက္ကဝိညာဉ်တော့ဒီစိတ်၄လုံးစောပြီးဖြစ်တယ်เนาะဒီယုတ်တက်တက်ကတော့ဥပမာသူကစိတ်တခဏကเนาะတစ်ချက်เนาะထီရ49ချက်ဆိုဒီဝိတိစဉ်တစ်ခုလုံးဆိုရင်ယုတ်ကဥပတ်ပြီးလို့သူကတီနေလို့ရှင်ဒီ49ချက်လို့ယူဆရမှာပေါ့เนาะအဲ့49ချက်တီနေမယ်ဒါကြောင့်မလို့ကျေစုပြုနေနိုင်တယ်ရာဒါကြောင့်မလို့ကျေစုပြုနေနိုင်တယ်ရာเนาะ49ချက်တီနေတယ်လေစိတ်တွေကဘာဖြစ်နေလဲတစ်ခုပြီးတစ်ခုဖြစ်နေရလေယုတ်တီနေတယ်မဟုတ်ဘူးလား49ချက်ထဲမှာသွားနေရလေဒါကြောင့်မလို့ခုနကသူလာပြီးတော့ပြင်စဒါရဝဇန်းလည်းဖြစ်လို့ရတယ်เนาะအတိဒဘဝင်လည်းဖြစ်လို့ရတယ်เนาะအခုဒါမှကျေးဇူးပြုနေတာဘ누구ပဲကျေးဇူးပြုလဲဆိုရင်ပြင်စဒါရဝဇန်းကိုကျေးဇူးပြုတယ်ပြီးရင်စကုဝိညာဉ်စိတ်ဆိုတဲ့ဝိညာဉ်စိတ်တွေကိုကျေးဇူးပြုတယ်เนาะဒီ49ချက်တည်းမှာဒီရုပ်တည်နေလေးတယ်လေရှိနေလေးရမဟုတ်ဘူးလားဒါကြောင့်မလို့ကျေးဇူးပြုနေနိုင်သေးတာဖြစ်တယ်အဲ့တော့ပါဠိဘိုက်မှာနောက်ကမနောတက်လို့ဆိုတာကိုပြင်စဒါရဝဇန်းစိတ်ကိုထုတ်ပြီးတော့နောက်ကမနောတက်လို့ဆိုတဲ့ဒီစိတ်ကဒီခုနကစကုဝိညာဉ်စိတ်ပြီးရဲ့နောက်မှာဖြစ်တဲ့တံပရိဆိုင်စိတ်နော်ခုနကဘာမိတ်ဆွေများကိုပြောထားတယ်တံပရိဆိုင်စိတ်အဲ့တံပရိဆိုင်စိတ်ကလည်းပဲ तू อ่ะအာယုံ၅ပါးနော်ဝိတုယုတ်တွေပေါ်မှာထင်ဟပ်လာလို့နော် तू อ่ะပြင်းစဘာသာဝဇန်းဖြစ်တယ်လို့ပဲ तू อ่ะလည်းဖြစ်လာဖြစ်လာပြီးလို့ရှိရင်နော် तू อ่ะလေအဲ तू อ่ะခုနကနော်ရုပ်ရဲ့ဥပတ္တိပင်၄ချက်မှာသူကလည်းရှိနေသေးတယ်တံပရိဆိုင်ကလည်းကျေစုပြုနေသေးတယ်နော်တံပရိဆိုင်ကဘာလုပ်တဲ့စိတ်လဲတံပရိဆိုင်ကဘာလုပ်တဲ့စိတ်လဲဘာလုပ်တဲ့စိတ်လဲဆုံးစမ်းလိုက်စိတ်ပြီးလို့ရှိရင်သူဆုံးဖြတ်ချက်ချမယ်တံပရိဆိုင်ပြီးဝုတ်ထောပြီးဇောဆက်ကြမှာမလားနော်အဲ့လိုသွားတာ
နော်သူကအဲ့လိုအဲ့တော့တံပရိဆိုင်ဟာလည်းပဲသူကမနောဓာတ်ထဲမှာအဲ့တော့သူကရူပယတနံတတ္တယတနံဂန္ဓာယတနံရတယတနံပတ္တဗယတနံမနောတာတို့ရာတန်သမြုပ်တကံစတမနာပုရိဇာတပစ္စယိနာပစ္စယောဆိုတဲ့ဒီနေရာမှာပေါ်ပြတဲ့မနောဓာတုဟာသူကရူပရောတက္ကရောဂန္ဓာရောရတ္တရောအာလုံးသူကလက်ခံတဲ့စိတ်ဆိုတော့ဒီဟာဒီမနောတက်ကဒီပင်စကာရဝေဇံမနောတက်ကိုသူပြောတာဖြစ်တယ်နော်နောက်တစ်ခုကယံရူပနိတယမနောဓာတုစမနောဝိညာဏဓာတုစဝိတန်တိတံရူပမနောဓာတုရာတံသမြုပ်တကံစဓမ္မနံပုရိဇာတပစ္စယိနာပစ္စယောဆိုတဲ့အဲ့ဒီနောက်တစ်ပိုက်ကကြာတော့နော်နော်မနောတက်နဲ့မနောဝိညာဏတက်တယ်เนาะမနောတက်နဲ့မနောဝိညာဏတက်ကတန်ရူပံဆိုရဲဟာရယဝတ္ထုယုံနဲ့တဲ့เนาะခုနကပြောခဲ့ခုနအပေါ်ကအာရမဏပုရိဇာတာနဲ့ဝတ္ထုပုရိဇာတာလို့ပြောရလေအဲ့တော့အခုဒီဟာကအပေါ်ကအာရမဏပြီးတဲ့အခါမှာယံရူပံရဲ့ဒီအောက်ကတော့သူကဟာရယဝတ္ထုဖြစ်လို့တဲ့ကြောင့်မလို့သူကဝတ္ထုပုရိဇာတာပဲဖြစ်လို့ဒီတော့เนาะเนาะဟာရယဝတ္ထုကိုကြိုတင်ပြီးတော့ဖြစ်နေတော့အားဖြင့်နော်ပုရိဇာတတ္တိနဲ့သူကကျေးဇူးပြုအပ်ဖြစ်တယ်အဲ့တော့မြမအနက်ကိုကြည့်တဲ့အခါမှာမနောမနောတတ်နဲ့နော်မနောဓာတုစမနောဝိညာဏဓာတုစဆိုတဲ့အခါကျတော့မနောတတ်နဲ့မနောဝိညာဏဓာတ်ကတန်ရူပံဆိုတဲ့နော်တန်ရူပံဆိုတဲ့ဟာရယဝတ္ထုယုတ်နဲ့ပေါ့အဲ့ဟာရယဝတ္ထုယုတ်ကိုမှီပြီးမှဖြစ်ကြရတဲ့အကြောင်းလို့ဟာရယဝတ္ထုယုတ်ကကြိုတင်ပြီးတော့ဖြစ်နှင့်ပြီးတော့နော်ပုရိဇာတတ္တိနဲ့ကျေးဇူးပြုတယ်လို့ဒီလိုဆိုလိုတယ်ဒီနေရာမှာစဉ်းစားကြည့်ရမှာကသက္ခုဝိညာဉ်စတဲ့ပင်စဝိညာဏဓာတ်တွေကသက္ခုဝိတုစတဲ့သူ့ရဲ့ဆိုင်ရာဆိုင်ရာမိယာဝိတုရုပ်အသီးသီးရှိကြတာဖြစ်တယ်အခုမနောဓာတ်လို့ဆိုတဲ့ပင်เนาะမနောဓာတ်လို့ဆိုတဲ့เนาะဒီပင်စဓာရဝိဇ္ဇန်နဲ့တံပရိဆိုင်တို့ကြတော့ယံရူပနိတယဆိုတဲ့မနောဓာတုစမနောဝိညာဏဓာတုစဝတ္တန်တိဆိုတဲ့ဒီမီယာဖြစ်တဲ့ယုတ်ဟာတနည်းအားဖြင့်เนาะအကျင်ယုတ်လို့ပြောတာဟာဟာရယဝတ္ထုယုတ်ကိုပြောတာเนาะအဲ့ဟာရယဝတ္ထုယုတ်ဟာမနောတက်နဲ့မနောဝိညာဏတက်အဲ့ဒီစိတ်တို့ဟာသူနဲ့ရှင်နဲ့ဓမ္မာနင်္စဆိုတော့စေတသိက်တရားတို့အား၎င်းเนาะရှင်းနိုင်ဖြည့်၍ကျေးဇူးပြုသည်ဒါကမြန်မာလိုဘာသာပြန်ရင်ဒီတိုင်းရတယ်အဲ့တော့ပါဠိရောเนาะအဲ့တော့မနောတက်ကိုကျေးဇူးပြုတာကတော့တိအဲ့တော့မနောဝိညာဏတတ်ကိုကျေးဇူးပြုတာကိုလည်းကြည့်ပါအောင်เนาะအဲ့တော့နောက်ဆုံးမှာမနောဝိညာဏဓာတုရတန်တမြုပ်ကံနေစာဓမ္မနံကိဉ္စီကာလီပုရိဇာတပစ္စယေနာပစ္စယောကိဉ္စီကာလီနပုရိဇာတပစ္စယေနာပစ္စယောဆိုတော့ဒီမှာကိဉ္စီကာလီဆိုတဲ့အချို့သောကာလဆိုတဲ့စကားလုံးကပြန်ပါလာတယ်เนาะကိဉ္စီကာလီဆိုတဲ့အချို့သောကာလကိဉ္စီကာလကာလီဆိုတာဘာအဓိပ္ပာယ်လဲဆိုရင်အချို့သောကာလနော်အဲ့တော့မနောဝိညာဏဓာတ်တွေကိုမိယာဖြစ်တယ်ဟာရယဝိတုယုတ်တရားပုရိဇာတတ္တိနဲ့အမြဲတမ်းကျေစုပြုနေတာမဟုတ်လို့ကိဉ္စီဆိုတဲ့စကားလုံးကိဉ္စီကာလီဆိုတဲ့စကားလုံးထည့်သုံးတာအဲ့တော့အချို့သောကာလမှာကျေစုပြုတယ်အချို့သောကာလမှာကျေစုမပြုဘူးပေါ့နော်သူလိုပြောတာလေမနောဝိညာဏဓာတုရတန်တံမြုပ်တကနေစဓမ္မနံကိဉ္စီကာလီပုရိဇာတပစ္စယေနာပစ္စယောကိဉ္စီကာလီနပုရိဇာတပစ္စယေနာပစ္စယောနပုရိဇာတပစ္စယေနာပစ္စယောဆိုအချို့သောကာလမှာဒီပုရိဇာတတတိနဲ့ကျေစုမပြုဘူးနော်ကိဉ္စီကာလီအချို့သောကာလမှာတော့ပုရိဇာတပစ္စယေနာပစ္စယောနော်ဒီပုရိဇာတတတိနဲ့ကျေစုပြုတယ်ပေါ့နော်ကျေစုအဲ့တော့ဘယ်အချိန်လေးမှာကျေးဇူးပြုပြီးတော့ဘယ်အချိန်လေးမှာကျေးဇူးမပြုဘူးလဲဆိုလို့ရှိရင်เนาะသဟဇာတမာတုံးကတော့ပရိတန်ဒီစိမ့်နဲ့ဟာရယဝိတုတို့ကဒါတဲ့သဟဇာတရှင်တော်ကပြောပြီးပြီသဟဇာတမာတုံးကပရိတန်ဒီစိမ့်နဲ့ဟာရယဝိတုတို့ကအတူတကွဖြစ်လို့ကိဉ္စီကာလီဆိုတာကိုပရိတန်ဒီအခါမှာလို့ဆိုတယ်เนาะပရိတန်ဒီအခါမှာပရိတန်ဒီဖြစ်ပရိတန်ဒီဖြစ်တဲ့အခါမှာเนาะကလတ်30ရုပ်30နဲ့ပရိတန်ဒီစိတ်အတူတကွဖြစ်တဲ့အခါမှာအဲ့မှာကလတ်30ရုပ်30မှာเนาะဝိတုတပကကလတ်ဆိုတာဟာရယဝိတုမဟုတ်ဘူးလားအဲ့တုံးကတော့ကတဟဇာတเนาะတဟဇာတတတိနဲ့အတူတကွဖြစ်တဲ့တတိနဲ့ပရိတန်ဒီကာလမှာတော့ဟာရယဝိတုနဲ့ပရိတန်ဒီစိတ်တို့ဟာအပြန်အလှန်မှီပြီးတော့မှသဟဇာတတ္တိနဲ့ဖြစ်လို့ကိဉ္စီကာလီဆိုတာပရိတန်ဒီအခါလို့ဆိုခဲ့တယ်
အခုပုရိဇာတမှာတော့ဒီအောင်မြန်ကိဉ္စီကာလေးဆိုတာပဝိတိအခါပဝိတိကာလောက်ပြောတာပရိတန်တေအခါမှာပရိတန်တေစိတ်ဖြစ်ဖို့အတွက်ဟရိယဝိတုယောကကြိုပြီးဖြစ်မနေဘူးနော်အတူဖြစ်ကြရလို့သဟဇာတပဲရတယ်ပုရိဇာတတတိမရဘူးပရိတန်တေကာလမှာမရဘူးအဝတိကကြတဲ့အခါတော့မှဟာရယဝတ္ထုယုတ်ကဖြစ်နေပြီးနောက်နောက်ဖြစ်နေတဲ့မနောဝိညာဏဓာတ်ဆိုတဲ့စိတ်တွေကိုပုရိဇာတတတိနဲ့ကျေစုပြုတယ်။ဒါကြောင့်မလို့ကိဉ္စီကာလေပုရိဇာတပစ္စယေနပစ္စယောဆိုတာကနော်သူကကိဉ္စီကာလေကျေစုပြုတဲ့ကာလကပဝတိကာလကိဉ္စီကာလေနပုရိဇာတပစ္စယေနပစ္စယောကျေစုမပြုတဲ့ကာလကပရိတန်တိကာလမှာပုရိဇာတတတိနဲ့ကျေစုမပြုဘူးလို့ပြောတာ။အဲ့တော့ကာလနှစ်ခုကိုပြောပါပြီလားเนาะအဲ့တော့ဒီနေရာမှာမနောဓာတုမနောဝိညာဏဓာတုဆိုပြီးတော့เนาะဓာတုဓာတ်လို့သုံးပြီးတော့ဟောတယ်အဲ့တော့ဓာတုဓာတ်ဆိုတာကဘာလဲဆိုလို့ရှိရင်နဲ့เนาะတတလည်းမဟုတ်ဇီဝလည်းမဟုတ်အတ္တလည်းမဟုတ်ဆိုတော့အဘာဝတရားတတ္တာဖြစ်တယ်သူ့တဘောသူ့ဆောင်တဲ့ဓာတ်တဘောတတ္တာဖြစ်တဲ့အတွက်ဒီလိုစိတ်ဒီလိုမနောဓာတ်မနောဝိညာဉ်ဓာတ်ဓာတ်လို့ဆိုတာတွေဟာလည်းပဲတတမဟုတ်ဘူးဇီဝမဟုတ်ဘူးအတ္တမဟုတ်ဘူးเนาะသူ့ရဲ့သဘောတိုင်းသူ့အနေသူဖြစ်နေတဲ့ဓာတ်သဘောတသက်တည်းပါဖြစ်တယ်လို့ဆိုတော့အဲ့ဒီလိုယူဆကြတာဖြစ်တဲ့ကြောင့်မို့ဓာတ်ကိုဒီလိုဆိုလို့ဟာဖြစ်တယ်ပေါ့เนาะခေတ္တဆိုရင်ပုရိသာသာပြီးပြီးပါဠိလေးပုံစံပြီးလို့ရှိရင်ဒီနေ့အတန်းလေးသိမ့်ကြမယ်เนาะကဲစပယ်ရပဲပုံစံပါအောင်စပယ်ရေโอเคครับปุริสาตะปุริสาตะวิเสยอติจักขะเยเนสักขุวิญญาณธาตุยาตันตะมยุตกาเนสะธัมมาเนปุริสาตะปิสิยนะปิสิยอโตตะเยเนโตตะวิญญาณธาตุยาตันตะมยุตกาเนสะธัมมาเนปุริสาตะปิสิยนะปิสิยอฆานาเยเนฆานาวิญญาณธาตุยาတတမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောဇိမ္မာယေရဏံဇိမ္မာဝိညာဏဓာတုယတတမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောကာယယေရဏံကာယဝိညာဏဓာတုယတတမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောရူပယေရဏံသက္ခုဝိညာဏဓာတုယတတမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောသတ္တယေရဏံသောတဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောခန္ဓာယေရဏံဃာနဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောရတယေရဏံဇိဝဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောပုရဘယေရဏံကာယဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောဥပါယရဏံတတယရဏံကန္တာယရဏံရတယရဏံပုတ္တပါယရဏံမနောဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောအရူပဏိတာယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိအရူပံမနောဓာတုယတန်တမြုတ်တကနေစဓမ္မနံပုရိသတာပစ္စယေနပစ္စယောမနောဝိညာဏဓာတုယတန်တမြုတ်တကနေစဓမ္မနံကိဉ္စီကာလေပုရိဇာတာပစ္စယေနပစ္စယောကိဉ္စီကာလေနပုရိဇာတာပစ္စယေနပစ္စယောသာဓုသာဓုသာဓုဟုတ်ပြီဓမ္မမိတ်ဆွေများရဲ့အဲ၈နာရီလဲကြော်နေပြီเนาะအဲ့ဆိုလို့ရှိရင်အဲနောက်တစ်ပတ်မှာဆက်မယ်ပေါ့เนาะနောက်တစ်ပတ်တကယ်လို့ဒီပုရိဇာတာကိုသိနာမလဲသေးဘူးဆိုရင်နောက်တစ်ပတ်ကြာရင်ပုရိဇာတာအပြန်ထပ်ရှင်းပြအောင်မယ်เนาะနောက်ပြီးတော့ဟိုလေဆရာမနော်ဟိုအခုဒီပုရိဇာတာကိုနားလဲရလာရင်တမီးလိုက်အောင်မယ်နားမလဲသေးရင်လို့ပြောတဲ့အတွက်နာလေပါရဲ့လားရှင်ဆရာမတချက်တော့မေးစရာရှိတယ်ဆရာဟုတ်ဟုတ်ပြီကဲဒါဆိုမေးစရာတွေမေးစရာတွေစုထားမေးစရာတွေစုပြီးလို့ရှိရင်အဲဟိုအကြိုက်ရင်ထပ်မေးနော်အဲ့တော့ပြန်လဲထပ်ရှင်းပြအောင်မယ်ဒီနေ့ရှင်းတာများအရင်မြန်နေလားယင်မြန်နေလို့လားမြန်လားမြန်ပါဘူးဆရာမမြန်ဟုတ်လားမခင်စနာမြန်နေရလားယင်မြန်ပါဘူးမြန်ပါဘူးနော်အန်ဒီနွယ်ရောအမြန်နေရလားမြန်ပါဘူးဟုတ်ပြီတကယ်လို့မြန်နေတယ်အဟိုအရန်နားမလဲသေးဆိုနောက်တစ်ပတ်ကျရင်လည်းဖြည်းဖြည်းလေးဒီပုရိဇာတာကိုထပ်ရှင်းပြအောင်ဆိုရင်ပုရိဇာတာလေးလည်းနည်းနည်းပြန်ပြောပြအောင်မယ်နော်
ပြီးလို့ရှိရင်လည်းအစ်စ်တွေတက်အောင်မယ်အဲဒီနေ့တော့ဟိုဟာလေးเนาะတင်းတန်းလေးစင်းလိုက်မယ်เนาะဓမ္မမေးစင်းမယ်เนาะတခြားမေးစရာရှိရင်စုထားเนาะမေးစရာစုထားဒါမှမဟုတ်လို့ရှိရင်ဟိုအနေနဲ့เนาะဟိုဟို Messenger လဲလာမီဩ Viber လဲလာမီเนาะမီးအဖြည့်ပေးမယ်เนาะဟုတ်ပြီအဲဆိုလို့ရှိရင်ဓမ္မမေးစင်းများအကျွေးကြံလေးရေနော်အမှတ်လဲအခုတတိမချစ်ပြရသေးဘူးဖြစ်တယ်နော် sorry ပါနော်နှစ်ပတ်ရှိသွားပြီဒီတစ်ပတ်အမှတ်ချစ်ပြီးသွားလို့ရှိရင်တော့ဒီဟိုဟာလေးတွေလေပေးမယ်နော်ဟိုစာအုပ်တွေလက်ဆောင်ပေးမယ်လို့ပြောထားရှိရလေဓမ္မမိတ်ဆွေများယူမဲဆိုတော့လက်ခံပါမယ်ဆိုတော့ဓမ္မမိတ်ဆွေများကျွန်မဟိုလာပြီးတော့အခုပြောနေရလူတွေရှိနေနော်ဆရာမယူမဲဆရာမယူမဲနဲ့ပြောနေရလူတွေရှိနေပြီနော်အဲဆိုလို့ရှိရင်အဲဒီဟိုအားနေပြီးတော့လေလာပြောပြီးเนาะခဏလေးဟိုအားလေးပိတ်လိုက်အောင်